ဟုတ်တယ်ဂျေစုဂျေစုတော်ချီးမွမ်းမယ်နဲ့ဖြစ်တယ်သခင်ဖရာဂျေစုတော်ချီးမွမ်းခြင်းနဲ့အာမင်အာမင်ဘာလဲပြောပါဦးဗျာလေဟုတ်တယ်သခင်ဖရာဂျေစုတော်ချီးမွမ်းမယ်နဲ့ဂျေစုတော်ချီးမွမ်းမယ်နဲ့ဖြစ်တယ်ဟာလေလုယာ The year of thanksgiving to the Lord Amen ဖရာသခင်ကိုဂျေစုတော်ချီးမွမ်းရမယ်သခင်ဖရာကိုဂျေစုတော်ချီးမွမ်းရမယ်နဲ့ဖြစ်တယ်ဟာလေလုယာအာမင်ဘာဖြစ်လို့လဲဆိုတော့သူဖရာကကောင်းမြတ်တော်ကြောင့်ဖြစ်တယ်2024မှာကျွန်တော်ရဆိုင်လို့ရှာလိုက်ရတာပါလဲဆိုတော့ကျေးဇူးတော်ချီးမွမ်းခြင်းနေနဲ့ပဲပြည့်မယ်လို့ကျွန်တော်အထဲထဲမှာခံစားရတာဖြစ်ပါတယ်ကျွန်တော်ဝိညာဉ်ထဲမှာလည်းသူပဲခွန်အားဖြစ်တယ်ဟာလေလုယာဘုရားသခင်ကလမ်းပြတယ်ဘုရားသခင်ကကွယ်ကပေးတယ်အရာအလုံးစုံမဆတဲ့အာမင်အရာအလုံးစုံကွယ်ကတဲ့ဘုရားဖြစ်တယ်ဟာလေလုယာဘုရားနာမတော်ကိုချီးမွမ်းတယ်နေ့ရက်စနေမှာဘုရားကပို့ဆောင်တဲ့ကွယ်ကတဲ့အံ့ဩဖွယ်လမ်းပြတဲ့ဘုရားဖြစ်တယ်ဟာလေလုယာဒါတော့ဒီ2024မှာဘုရားခင်စကားပြောတဲ့အရာပါလေသခင်ဘုရားအားဂျေစုတော်ချီးမွမ်းမယ်နှစ်ဖြစ်တယ်ဟာလေလုယာပြောပါအောင်ပါလေဟုတ်တယ်ဂျေစုတော်ချီးမွမ်းမယ်နှစ်ဖြစ်တယ်ဂျေစုတော်ချီးမွမ်းခြင်းဆိုတဲ့အရာတော့ကျွန်တော်တို့ဒီနေ့အဲ့ဒါနဲ့ပတ်သက်ပြီးတော့မှအနေငယ်ခွန်အားယူပါဖို့ဖိတ်ခေါ်ချင်တာဖြစ်တယ်ကျွန်တော်ကျမ်းစာတွေလည်းအများကြီးပြင်ဆင်ထားတာရှိပါတယ်အာမင်ဒီနေ့လိုတဲ့အရာပေါ်တော့တရှိမဝင်းကျွန်တော်ကိုဆောင်တဲ့အတိုင်းပဲဒီနေ့ကျွန်တော်ဝေခံပြီးတော့မှဝေမျှသွားမှာဖြစ်ပါတယ်။သခင်ဖရာအားကျေးဇူးတော်ချီးမွမ်းမယ်။နေ့ကျေးဇူးတော်ချီးမွမ်းခြင်းလို့ပြောတဲ့အခါမှာကျွန်တော်တို့မြင်ရတဲ့မျက်စိထဲမှာကျွန်တော်တို့ဘာသာရေးထဲမှာပဲဖြစ်ဖြစ်နော်လောကအရာနဲ့ကြည့်တဲ့အခါမှာကျေးဇူးတော်ချီးမွမ်းခြင်းဆိုတဲ့အခါမှာဝမ်းမြောက်စရာတွေဝမ်းသာစရာတွေအောင်မြင်မှုတွေနော်ပကာသနတွေပဲဖြစ်ဖြစ်လားဂုံထူးဂုံရာတွေပဲဖြစ်ဖြစ်လားနော်အာကျွန်တော်တို့ငငယ်တော့ဆိုရင်နော်ဟိုပါလေဝတ်အိုနနနနောက်ကြီးတွေဒါမှမဟုတ်ရှင်ဟိုပါလေတောဝတ်ကြီးတွေပေါ့နော်ဒါမှမဟုတ်ရှင်ဟိုဝတ်ဝင်ကြီးတွေပေါ့နော်ကျွန်တော်တို့တွေတောထဲမှာဖမ်းနိုင်လို့ချင်းသိကြီးတွေဖမ်းနိုင်လို့ဆိုပြီးတော့မှဟိုရှေ့လူကြီးတွေကအဲ့ဒါတွေနဲ့သူတို့တွေကဂုံပြူကြတယ်တနည်းအားဖြင့်ဆိုရင်တယောက်နဲ့တယောက်ထောမနာပြူကြတယ်ကျေးဇူးတော်ချီးမွမ်းတယ်ပေါ့နော်အဲ့တုန်းကတော့တခင်ဖျောက်မတိခဲ့ဘူးကျွန်တော်တို့ကဟိုဝိညာဉ်ရမှာအမောင်ကြနေတဲ့ကာလဆိုတော့သူတို့တွေကနော်နတ်တွေပူဇော်ကြတယ်နတ်တွေကိုထောမနာပြုကြတယ်အဲ့လိုမျိုးပေါ့နော်လုပ်ကြတယ်ဒီနေ့ကာလမှာကျွန်တော်တို့လုပ်လဲဆိုတော့ကျွန်တော်တို့တွေကအောင်မြင်တဲ့အရာတွေကျွန်တော်တို့ရူပါယုံပြည့်စုံတဲ့အခါမှာကျွန်တော်တို့ရဲ့ကောင်းကြီးတွေခံစားရတဲ့အခါမှာကျေးဇူးတော်ချီးမွမ်းခြင်းသခင်ဘုရားနဲ့ကျွန်တော်တို့ပေးကြတာဖြစ်ပါတယ်လူတွေကိုပိတ်ကြတယ်ကျွန်တော်တို့အရင်နေဆုံးသောသူတွေကျွန်တော်တို့ရဲ့ရောစရှိဆုံးသောသူတွေကျွန်တော်တို့ခက်ခဲတဲ့ခါမှာကျွန်တော်လိုအပ်တဲ့ခါမှာကျွန်တော်တို့အများအားဟိုတကယ်မိတ်ဆွေရင်းနေတကယ်ရှင်တဲ့မှာတကယ်တန်ရောစရှိတဲ့လူတွေကိုခေါ်ကြတယ်အတူတူကဂျေစုကိုချီးမွမ်းကြတယ်ကျွန်တော်ခံစားတဲ့ကောင်းကြီးတွေကဂျေစုကိုချီးမွမ်းတယ်ဆိုတာကလေကျွန်တော်တို့လုံနိုင်လို့မဟုတ်ပဲတခင်ဖျားလုံနိုင်လို့ဖြစ်တယ်ဆိုတာကိုပေါ်ကြည့်တာဖြစ်တယ်ဟာလေလုယာဒါကြောင့်မို့ဂျေစုတော်ချီးမွမ်းခြင်းတစ်ခါခါကြရင်ကျွန်တော်တို့တွားတဲ့အခါမှာတချို့နေရာတွေမှာဆိုဂျေစုတော်ချီးမွမ်းခြင်းလို့တာထက်သူတတ်ခဲ့တဲ့ဒိုးတွေသူတတ်ခဲ့တဲ့ဝဝအကြောင်းတွေသူလုပ်ခဲ့တဲ့အရာတွေပြောတာအများကြီးတယ်နော်ဂျေစုတော်ချီးမွမ်းခြင်းဆိုတာကပါလေသခင်ဘုရားကိုပဲထောမနာပြုတာဖြစ်တယ်အရာအလုံးဟာကိုရောထံကကိုရောအားဖြင့်ကိုရောအဖို့ဖြစ်တယ်ဟာလေလုယာအဲ့ဒါကိုကျွန်တော်တို့ဝေခံတယ်အတူတူကဂျေစုတော်ချီးမွမ်းမှုအဲ့ဒါအဓိကပဲနော်ဟိုကျွန်တော်တို့တမိုင်းနေကျွန်တော်တို့ရဲ့အထုပ်ပတိတွေဖွင့်ချပြီးတော့မှပြောရမယ့်ကာလလည်းမဟုတ်နော်လူတွေကလည်းအဲ့ဒါတိတ်မစိတ်ဝင်စားပါဘူးနော်အခုပြောနေခဏနေမေ့သွားတာပဲနော်ကျွန်တော်တို့လည်းကြားခဲ့ဘူးတဲ့တမိုင်းနေသွားတဲ့ခါတိုင်းမှကြားတယ်ပြန်ပြောပါဆိုပြောစရာဘာမှမရှိဘူးလေနော်စိတ်ထဲမှာပဲပြီးသွားတာတကယ်တမ်းတော့အတိတ်ကကျွန်တော်တို့ကအဲ့ဒီအရာကျွန်တော်တို့ရဲ့လုပ်ခဲ့တဲ့အကွက်တွေကျွန်တော်တို့ရှောက်လန်းခဲ့တဲ့ဟိုဇလန်းစတိုရီတွေပြောရမယ့်အဟာမဟုတ်ပဲနဲ့ဒီအရာအလုံးစုံပြောခဲ့ပြီးရှိတော့ဒီအရာအလုံးစုံဟာသခင်ဘုရားကြောက်တာဖြစ်တယ်ဆိုတာကိုကျွန်တော်တို့ဟိုဘယ်လိုပြောမလဲနှီးကုန်းချုပ်ရမှာဖြစ်ပါတယ်အာမင်အာမင်ဒါကြောင့်ဂျေစုတော်ချီးမွမ်းခြင်းလို့ပြောပေမဲ့တချို့နေရာတွေမှာဂျေစုတော်ချီးမွမ်းခြင်းတက်ကိုကိုကိုချီးမွမ်းခြင်းကပုံများတယ်ကိုကိုကိုချီးမြှောက်ခြင်းကပုံများတယ်အဲ့တော့ဂျေစုတော်ချီးမွမ်းခြင်းလှုပ်ဆောင်တဲ့အခါမှာကျွန်တော်တို့ဘယ်လိုနှလုံးသားနဲ့လုပ်ရလဲဘယ်လိုပူဇော်ပြုနဲ့လုပ်ရလဲနှလုံးသားတွေကိုပြင်ဆင်ရမလဲသခင်ဖရားနဲ့ဝမ်းမြောက်တဲ့နှလုံးသားနဲ့လုပ်ရမှာဖြစ်တယ်ဖရားရဲ့ဂျေစုတော်ကြောင့်ဖြစ်တဲ့ဆိုတော့ကိုယ်ပိုင်ပြုရမှာဖြစ်ဖြစ်ပါတယ်ဟာလေလုယာအာမင်ဝဲလို့ပြီးတော့မှကျွန်တော်တို့ရဲ့ပတ်စံအများကြီးကုန်ကံမှုလူတွေကိုခေါ်ပြီးမှကျွန်တော်ကြွားတာဖြစ်ပါစေအာမင်
တချို့တွေကပရိသတ်တွေခေါ်ကြတယ်မိတ်ဆွေခေါ်ပြီးတော့မှပြောရင်းနဲ့တော့ကြွားကလို့ပြောသွားတာပေါ့နော်ဒါကမကောင်းပါဘူးဒါကကျွန်တော်တို့တွေယုံကြည်သူအသက်တာထဲမှာရှောင်ရမယ့်အရာဖြစ်တယ်ကျွန်တော်တို့တွေဘွာကြွားစရာအကြောင်းတစ်စက်မှမရှိဘူးယေရှုတော်ကြောက်တာယေရှုတော်မှာတပါအခြားမင်္ဂလာကျွန်တော်တို့မှာမရှိဘူးဟာလေလုယဘယ်လိုအကြောင်းပဲပြောပြောဘယ်အရာပဲဝါကြွားနေဖြစ်ပါစေသခင်ဖျား၌တာဝါကြွားရမှာဖြစ်ပါတယ်ဟာလေလုယကိုကိုကိုလှုပ်နိုင်ခြင်းငါလှုပ်နိုင်တယ်ငါဓာတ်ကထက်လို့ငါရဲ့ခွန်အားကြီးလို့ငါကအဲ့ချိန်မှာငါတတိထားမိလို့အဲ့လိုလေးငါဆင်ခြင်နိုင်လို့ဆိုတာကဒါကသခင်ဖျားကိုချီးမွမ်းတာမဟုတ်ဘဲနဲ့ကိုကိုကိုချီးမွမ်းနေသလားနေသလိုမျိုးဖြစ်သွားတတ်တာဖြစ်ပါတယ်ဒါကြောင့်မို့ဒီနှစ်2024မှာကိုအရာတွေထက်ကိုအမှုရာတွေထက်သခင်ဖျားကိုကျွန်တော်တို့ချီးမွမ်းရအောင်ဟာလေလုယာကိုယ့်ရဲ့ခံစားချက်တွေထက်သခင်ဖျားကိုချီးမွမ်းရအောင်အာမင်ကိုယ့်ရဲ့မျှော်လင့်ခြင်းတွေအလုံးစုံထက်သခင်ဖျားရဲ့အလိုတော်ကိုဝန်ခံရအောင်အာမင်အဲ့ဒါကယေရှုတော်ချီးမွမ်းခြင်းဖြစ်တယ်အာမင်ဟာလေလုယာယေရှုတော်ချီးမွမ်းခြင်းဆိုတာအောင်မြင်မှနော်ပတ်စံနေရမှအိမ်ဝယ်နိုင်မှကားဝယ်နိုင်မှ USA ရောက်နိုင်မှမြန်မာပြည်ပြန်ပြီးတော့မှရောက်နိုင်မှယေရှုတော်ချီးမွမ်းခြင်းဟိုအများကြီးပွဲတွေပေါ့နော်အောင်မြင်ခြင်းတွေဂုံတုဂုံဝါတွေလို့ဒါအရန်ကောင်းပါတယ်ကောင်းတယ်လောက်ရမယ်သခင်ဖျား၌ကျေးဇူးတော်ချီးမွမ်းရမှာလောက်ရမယ်ကျွန်တော်အဲ့ဒါကိုပဲထင်သက်ကြတာဖြစ်ပါတယ်ဒီနေ့ကျွန်တော်တို့ပြောမယ့်အရာကဘာလဲဆိုတော့ကျေးဇူးတော်ချီးမွမ်းခြင်းလို့ပြောတဲ့ခါမှာအာတစ်နှစ်တလုံးငါတို့ကောင်းကြီးတွေရတော့မယ်ဆိုတော့မျော်လင့်ချက်လည်းကောင်းပါတယ်ဒါပေမဲ့ဒီနေ့ကျွန်တော်ပြောချင်တဲ့အရာကဘာလဲဆိုတော့အရာရာ၌အကျိုးအကြောင်းအလုံးစုံ၌အရာခတ်သိမ်း၌ဟာလေလုယာကျေးဇူးတော်ကိုချီးမွမ်းရမှာဖြစ်တယ်သင်ကောင်းကြီးရတဲ့နေတည်ဖြစ်ပါစေ။ကောင်းကြီးမရတဲ့ဖြစ်ပါစေ။အာမင်။သင်အောင်မြင်နေတည်ဖြစ်ပါစေ။မအောင်မြင်နေတည်ဖြစ်ပါစေ။ယေရှုတော်ကိုချီးမွမ်းရမယ်။အာမင်။သင်ချမ်းသာသည်ဖြစ်ပါစေ။မချမ်းသာသည်ဖြစ်ပါစေ။ယေရှုတော်ကိုချီးမွမ်းရမယ်။ဟာလေလုယာ။အာမင်။သင်ကြာရှုံးနေတည်ဖြစ်ပါစေ။သင်မျက်နှာသာရနေတည်ဖြစ်ပါစေ။ယေရှုတော်ကိုချီးမွမ်းဖို့ဘုရားကကျွန်တော်တို့ကိုလို့ရှိတယ်ဘုရားကကျွန်တော်တို့ကိုဒီနေ့သူကျွန်တော်တို့ပူဇော်သောအတန်တွေကျွန်တော်ချီးမွမ်းသောအတန်တွေကိုနားညောင်းနေတော့ဘုရားဖြစ်တယ်ဆိုတော့ကိုဒီနေ့ပြောပြချင်တာဖြစ်ပါတယ်ပထမဆုံးကျမ်းပိုက်နေတဲ့တရားခုမြောက်သောစာလံအပိုက်ငယ်၄နဲ့၅ကိုကျွန်တော်အတူတကွဖတ်ရအောင်နော်တွေ့ပြီဟုတ်ပြီဒီနေ့၃ဂျေဇုတော်ကြီးပါသည်ဟုဝန်ခံလျက်တကားတော်တို့ကို၎င်းဂုံတော်တို့ကိုချီးမွမ်းလျက်တတိုင်းတော်တို့ကို၎င်းဝင်ကြလောကျေးဇူးတော်ကိုချီးမွမ်း၍သာရပြားသည်ကောင်းမြတ်တော်ကိုဂယုနာတော်သည်အစဉ်မြဲရှိတစ္ဆာတော်သည်ကာလဆက်ဆက်တည်လေ၏နော်ကျေးဇူးတော်ချီးပါသည်ဝန်ခံလျက်နော်တကားတော်တို့၎င်းဂုံကျေးဇူးတော်ကိုချီးမွမ်းလျက်တိုင်းတော်တို့၎င်းဝင်ကြအာမင်ဒီနေ့2024တကားကြီးကိုကျေးဇူးတော်ချီးမွမ်းခြင်းနဲ့တိုးဝင်ရအောင်ဟာလေလုယာဒီနေ့2024ဆိုတဲ့တကား2024မှာရင်ဆိုင်ရမယ်တကားတွေတတိုင်းနဲ့အလုံးစုံကိုကျွန်တော်တို့ဘလို့ကြော်လွားမလဲဘလို့တိုးဝင်မလဲဆိုတော့တတိုင်းဆိုတဲ့ကာယံနဲ့အရာတွေတကားဆိုတဲ့ပိတ်မမသိဖွင့်မမသိတဲ့အရာတွေဒီနေ့ကျွန်တော်ဘယ်အရာနဲ့တိုးဝင်ရမလဲဆိုတော့ဂျေဇုတော်ချီးမွမ်းခြင်းနာမတော်ကိုထောမနာပြုခြင်းနေနဲ့တိုးဝင်ရအောင်ဂယုနာတော်ဒီအစဉ်မြဲရှိ၍တစ္ဆာတော်ဒီကာလအစဉ်တည်လေတည်တဲ့ဂယုနာတော်ဟာအစဉ်မြဲအစဉ်မြဲရှိတယ်။ဘုရားသခင်ရဲ့ဂယုနာတော်ဟာအစဉ်မြဲရှိနေတယ်။ဘုရားသခင်တစ္ဆာတော်ဆိုတော့ဘုရားရဲ့ဂတိတော်ကကျွန်တော်နဲ့အမြဲတမ်းတည်နေတယ်။ဟာလေလုယာ။ဘယ်တော့မှမစွန့်ဘူး။ဘယ်တော့မှမထားခဲ့ဘူး။အလင်းစွန့်ပြည့်ရမထားဘူးဆိုတဲ့ဂတိကကျွန်တော်၌ရှိနေတယ်။တည်နေတဲ့ဘုရားဖြစ်တော်ကြောင့်ဘာမှစိတ်ပြက်စရာမရှိဘူးတဲ့။ဂျေဇုတော်ကိုချီးမွမ်းပါ။ဟာလေလုယာ။တတိုင်းတော်ကိုတိုးဝင်လိုက်ပါ။တကားတွေကိုတိုးဝင်လိုက်ပါ။ဆွဲဖွင့်လိုက်ပါ။အာမင်တကားတွေကိုဆွဲဖွင့်လိုက်ပါဘာမှမကြောက်နဲ့အဲ့ဒီတကားရဲ့အနောက်မှာအဲ့ဒီတတိုင်းရဲ့အနောက်မှာဘာရှိမလဲမသိဘူးနော်2024ဆိုတဲ့တကားကချက်ကြီးတဲ့မှာကျွန်တော်တို့တိုးဝင်လာပြီအနောက်မှာ2024ရဲ့ January 1ရက်2ရက်3ရက်4ရက်5ရက်9ရက်ရှိပြီမနေ့ကဖန်တပတ်ကဘာဖြစ်လာမလဲမသိသေးဘူးဒါပေမဲ့ကျွန်တော်တို့ဂျေဇူးတော်ချီးမွမ်းခြင်းတကားကိုဖွင့်ပြီးတော့မှမနေ့အာယုံလင်းတိုင်းမှာဂျေဇူးတော်တကားကိုဖွင့်ပြီးတိုးဝင်ရအောင်ဟာလေလုယာအာမင်ဘာဖြစ်လို့လဲဆိုတော့ကယုနာတော်ဟာတည်တယ်။ဘုရားရဲ့ကျေးဇူးတော်ဘုရားချစ်ခြင်းမြတ်တာဘယ်တော့မှမပြောင်းလဲဘူး။နှစ်တွေပြောင်းလဲသွားလိုက်မယ်။မင်းအရန်ခွန်အားရခဲ့တုန်းကမင်းကငါတို့ထိတယ်လို့ပဲငါနှစ်ရက်အစဉ်တိုင်းမှာတို့ထိနေတယ်။ငါသားငါသမီးဘာမှအာမငယ်နဲ့
ယေရှုတော်ကိုပဲချီးမွမ်းပါ hallelujah amen ဟုတ်ပြီဖိလိပ္ပိအခန်းကြီး၄အငယ်6နဲ့9ကိုကျွန်တော်ဖတ်ရအောင်နောက်ထပ်ကျမ်းပိုက်တစ်ပိုက်ပေါ့နော်တင်းနဲ့3အဘယ်အမှုကိုများစိုးရင်ခြင်းမရှိဘဲအရာရာ၌ယေရှုတော်ကိုချီးမွမ်းခြင်းနဲ့တကွဆုတောင်းပရဏာပြုတော်အားဖြင့်သင်တို့ဆုတောင်းပန်လိုသောအရာများတို့ကိုဘုရားသခင်အားကြားလျှောက်ကြလောသို့တို့ပြုလင်အဘယ်သူမျှကြံ၍မမီနိုင်သောဘုရားသခင်၏ညီတက်ခြင်းသည်ယေရှုခရစ်အားဖြင့်သင်တို့၏စိတ်နှလုံးတို့ကိုစောင့်မလိမ့်မည်တဲ့အဘယ်သူမျှစိုးရင်ခြင်းမရှိဘဲအရာရာ၌ယေရှုတော်ကိုချီးမွမ်းခြင်းနှင့်တကွဟာလေလုယာဆုတောင်းတဲ့အခါမှာလဲလူအင်ဆန်နာတွေအားငယ်တာတွေစိတ်ပြက်တာတွေဝင်ချတာတွေဟိုးဝါးတွေဒီဟာတွေမပြောနဲ့တော့ကျေးဇူးတော်ချီးမွမ်းခြင်းနဲ့တကွဆုတောင်းပရဏပြုတော်အားဖြင့်ဟာလေလုယာကျွန်တော်ဆုတောင်းနေတာကညီးထွားဖို့တော့မဟုတ်ဘူးကျွန်တော်ဆုတောင်းနေတာကကျွန်တော်မဆုံးလင်တာတကွဘုရားသခင်မှာဖော်ကျူးနေဖို့မဟုတ်ဘူးကျွန်တော်ဆုတောင်းနေတာကတော့ကျွန်တော်မတက်နိုင်တာတကွပြောနေဖို့မဟုတ်ဘူးတဲ့အာမင်ကျွန်တော်ဆုတောင်းရမယ့်အရာကဘာလဲဆိုတော့ကျေးဇူးတော်ကိုချီးမွမ်းခြင်းနဲ့တကွဆုတောင်းပရဏပြုကြပါအာလေလုယာယေရှုခရစ်တော်ကျေးဇူးတော်ဆိုတာကလေယေရှုကိုပြောနေတာအသက်တော်ကျေးဇူးတော်ဆိုတာစာကြောင်းမဲမဟုတ်ဘူးခေါင်းစဉ်တစ်ခုတည်းလက်လက်ပပလေးကျေးဇူးတော်လို့ပြောတာမဟုတ်ဘူးကျေးဇူးတော်ဆိုတာကောင်းကြီးမြင်ရတဲ့ဒီစာပလာမဟုတ်ဘူးယေရှုကိုတော်တိုင်ကိုပြောနေတာအသက်ကိုပြောနေတာဖြစ်တယ်တကူတော်ကိုပြောနေတာဖြစ်တယ်ဖခင်ရဲ့ဖြစ်ချင်းဖခင်ရဲ့ဖြစ်ချင်းဖခင်ရဲ့ဘင်းကိုကျွန်တော်ပြောနေတာဖြစ်တယ်သခင်ဖခင်ကိုပြောနေတာဖြစ်တယ်ဟာလေလုယာကျေးဇူးတော်ကိုချီးမွမ်းခြင်းနဲ့တကွဆုတောင်းပရဏပြုတော်အားဖြင့်သင်တို့တောင်းပန်လိုသောအရာများတို့ကိုသခင်ဖခင်ဖခင်သခင်အားကြားလျှောက်ကြလောထိုသို့ပြုလျက်အဘယ်သူမျှကြံစည်မိသောဖခင်သခင်ညှိတက်ခြင်းသည်ယေရှုခရစ်အားဖြင့်သင်တို့စိတ်နှလုံးတို့ကိုစောင့်မလိမ့်မည်ဟာလေလုယာအဲ့ဒီလိုမျိုးဆုတောင်းနေဆိုရင်ဆုတောင်းတာတော့မှတောင်းနေတာမဟုတ်တော့ဘူးကိုလေကျွန်တော်တို့တိုင်းသားတွေကကိုအရင်နှိမ့်ချတတ်တဲ့စိတ်သဘောရှိတယ်အိုကိုရရှိမကိုတမီးကဘာမှမဟုတ်ဘူးတသားကဘာမှမဟုတ်ဘူးဟုတ်ပါတယ်ကိုနဲ့ဖခင်ကြားထဲမှာတော့ကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့တွေတစ်ခါခါမှဆူတောင်းတဲ့ခါမှအိုငါကဟိုးနောက်ချေးပုံတဲ့ကနဲ့ချီးမြှောက်တဲ့ဖခင်မှန်ပါတယ်ဒါကိုတတိယမှာဖြစ်ပါတယ်ဒါပေမဲ့ကျေးဇူးတော်ချီးမွမ်းခြင်းဆိုတာအဲ့ဒါကိုပြောတာမဟုတ်ဘူးအဲ့ဒီအထဲကနေမဆတဲ့ဖခင်ကျေးဇူးတင်တဲ့ကိုရောဟာလေလုယာအာမင်ကိုနှုံချခဲ့တဲ့အရာတွေကိုပေါ်ပြီးတော့မှမျက်ရည်တွေကြားဖို့မဟုတ်ဘူးနော်တခါခါကြာရင်ကျွန်တော်တို့မျက်ရည်ကျတယ်ကျွန်တော်ကိုယ်တိုင်လည်းအရင်တုန်းကဆူတောင်းလို့ရှိရင်မျက်ရည်ကျပါလို့မျက်ရည်ကျတယ်ငယ်တုန်းကကိုယ်ဟိုကိုယ်ဘဝနှုံချလွန်းတော့ငိုတယ်မျက်ရည်ကျတယ်ဘာလို့လဲငါတို့ကအရင်အားငယ်တယ်ဒီလိုဖြစ်တယ်ဒီလိုဟိုကဒီလိုပြောတယ်နောက်ဆုံးဖခင်ရဲ့မြတ်တာတဲ့မျက်ရည်ကျတာမဟုတ်ပဲနဲ့ယေရှုတော်ကိုရေတွက်ပြီးတော့မှမျက်ရည်ကျတာမဟုတ်ပဲနဲ့ကိုယ့်ရဲ့ဘဝကိုကိုယ်အရင်နာတယ်လို့ခံစားပြီးမျက်ရည်ကျတဲ့အချိန်လည်းရှိတတ်တယ်နော်အဲ့ဒါကယေရှုတော်မဟုတ်ဘူးနော်အဲ့ဒါကဘာလဲဆိုတော့ဤဂျစ်ကိုသွားတတိယလာဤတိလလူမျိုးတွေကခါနပ်ပြီးသွားတဲ့ခါမှာတော်ရဲရောက်လာတဲ့ခါမှာသူတို့တွေကငါတို့ကမာနဘာမှမသိတဲ့ဒီမုတ်ချစ်ကိုပဲစားနေရတာဟိုမှာဤဂျစ်ပြည်မှာဆိုငါတို့ကောင်းစားတယ်ငါတို့ဒီလိုဖြစ်တယ်ငါတို့အဲ့လိုဖြစ်တယ်သူတို့ရှိနေတဲ့အရာပေါ်မှာယေရှုတော်မချီးမွမ်းနိုင်ဘူးငါတို့ဟိုမှာနေလို့ရှိရင်အလုတ်လုတ်ရပေမဲ့ကျုံဖြစ်တယ်ဆိုပေမဲ့အဲ့ဒီမှာငါတို့တွေကြက်သွန်ကြော်တွေစားရတယ်မဆလာတွေအနံ့တွေရတယ်အသားတွေစားရတယ်ညှိထွားတယ်သူတို့အဲ့လိုပြောပေမဲ့လည်းဖခင်ကယေရှုပြုပါတယ်ငုံကိုချကျွေးလိုက်တယ်နော်ငုံသားဟာနော်ဤဒီလာလူမျိုးတွေကလည်းအဲကျမ်းစာထဲမှာလည်းပါပါတယ်နော်သူတို့ကငုံသားစာချက်သွန်အနံ့လေးပြန်လို့ချင်းအဲ့လိုပေါ့နော်ကျွန်တော်ခုနပြောမယ်ဆိုရင်တော့ဟိုသူတို့ကမဆလာတွေစားတာကိုနော်ဤချင်းမှာဆိုအသားတွေစားတာဆိုတော့အဲ့ဒါကိုသူတို့ကတတိရတာအဲအဲ့လိုဆိုတော့ကျွန်တော်တက်တာထဲမှာလည်းဘယ်ရာကိုစင်ချင်းအောက်မရမှာပြီးခဲ့တဲ့အတိတ်တွေကုံလွန်ခဲ့တဲ့အရာတွေကကျေးဇူးတော်ချီးမွမ်း let it be ထားလိုက်တော့ကိုရောကျေးဇူးတောင်းတင်နေမှာရောက်လာပြီကျေးဇူးတော်ကိုချီးမွမ်းမယ်ကိုရောသမီး၌သား၌ကျွန်တော်ကျမ၌ကိုရောအမှုရာပြည့်စုံစေပါ hallelujah ကျွန်တော်ယူပါရုံကိုကောင်းချီးပေးပါเนาะအဲ့ဒီလိုမျိုးမဟုတ်အတိတ်ကိုပဲစင်ချင်ပြီးတော့မှငိုနေမယ်ဆိုရင်တော့အဲ့ဒါမဟုတ်တော့ဘူးเนาะတစ်ခါတည်းမှာအဲ့ဒီအရာတွေကဟုတ်တယ်လို့လို့ねအဲ့ဒီအရာကကျွန်တော်တို့ကိုတိမ်ငယ်စိတ်ကိုဖြစ်စေတယ်အဲ့ဒီလိုမစင်စားရဟုတ်ခဲ့တယ်ငါပြစ်ခဲ့တယ်ငါဟုတ်ဖြစ်ခဲ့ဘူးတယ်ငါတို့အားငယ်ခဲ့ဘူးတယ်ငါတို့နှုံချခဲ့ဘူးတယ်ဒါပေမဲ့ဒီနေ့ယေရှုတော်ကိုချီးမွမ်းရမယ့်ကာလဖြစ်တယ်ကိုရောယေရှုတင်တယ်ဒီနေ့တတိုင်းတော်ကိုတိုးဝင်ပါဟာလေလုယာ
အာမင်အဲ့ဒါလည်းပြောလို့ဘဝကိုမေးလိုက်ပါဘဝတွေဟိုကဖြစ်တာပြောတာမဟုတ်ဘဲနဲ့ဒီအရာအလုံးစုံဘုရားကလှုပ်ပေးနေတယ်အဲ့ဒီအထဲကနေမအားတဲ့ဘုရားနဲ့ကျွန်တော်တို့တွားနေတယ်ဒီနေ့ကျွန်တော်ကျမတို့ခံစားနေရတဲ့ကောင်းချီးမင်္ဂလာရှူရှိုက်နေရတဲ့ကျေးဇူးတော်တွေနော်လေတွေအသက်ရှင်ခြင်းတွေနော်ကျမ်းမာခြင်းတွေကိုမေ့ရလောက်အောင်ကျွန်တော်တို့တွေငိုယိုပြီးတော့မှအတိတ်ကိုလွမ်းနေဖို့မဟုတ်ဘူးအာမင်ဒီနေ့ယုံကြည်သူတွေဆိုအနာဂတ်ကိုမျှော်လင့်တော်သူတွေဖြစ်တယ်ဟာလေလုယာအနာဂတ်ကိုပြောနေတော်သူတွေဖြစ်တယ်အတိတ်ဆိုတဲ့အရာတွေကိုပြောတာကဟုတ်တယ်အချိန်တခုတော့လိုအပ်ပါတယ်ဒါပေမဲ့ဒီနေ့ကျွန်တော်ပြောမယ့်အရာကဘာလဲဆိုတော့ကျေးဇူးတော်ချီးမွမ်းခြင်းဖြစ်တယ်ကိုတိမ်ငယ်သွားဖို့ဟာငါဒီလိုဖြစ်ခဲ့တာငါဒီလိုဆိုတဲ့အတွေးတွေထဲမှာမဟုတ်ဘဲနဲ့ကိုတော့ကျေးဇူးတော်ကြောင့်ဖြစ်ပါတယ်ဆိုတော့ဝန်ခံတတ်ဖို့ဘုရားသခင်ကောင်းချီးပေးပါစေအဲ့ဒီကျေးဇူးတော်ကိုဝန်ခံတဲ့ခါမှာတဲ့ခုနဖိလိပ္ပိစာလေးပို့ပေးပါအောင်နော်ဘာပြောလဲဆိုတော့ဒီမှာကျွန်တော်ဖတ်လိုက်မယ်နော်တို့ပြုတ်လင်အဘယ်သူမြကြံ၍မမီနိုင်တော့ဘုရားသခင်ငြိမ်သက်ခြင်းတဲ့ဟာလေလုယာဘသူမှရှာလို့မရတဲ့ဘသူမှပေးလို့မရတဲ့ဘုရားရဲ့ငြိမ်သက်ခြင်းကိုတဲ့သခင်ဘုရားသည်တဲ့။ဩဘုရားသခင်ငြိမ်သက်ခြင်းသည်တဲ့သခင်ယေရှုခရစ်အားဖြင့်တင်းတို့စိတ်နှလုံးကိုစောင့်မလိုက်မယ်။ဟာလေလုယာ။ယေရှုခရစ်တော်အားဖြင့်ကျွန်းနှလုံးသားကိုစောင့်မမယ်။ငြိမ်သက်ခြင်းကိုပေးမယ်။ဟာလေလုယာ။အာမင်။အာမင်။ဆိုတော့ဂျေဇုတော်ချီးမွမ်းဖို့ရန်အတွက်ကဘာလဲဆိုတော့ကျွန်တော်တို့တွေဒီနေ့စုတောင်းတဲ့အခါမှာပဲဖြစ်ဖြစ်ကြွေးကြော်တဲ့အခါမှာပဲဖြစ်ဖြစ်ပြီးခဲ့တော့အရာတွေပြီးသွားပြီဒီနေ့မှာကျွန်တော်ကျေးဇူးတော်ကိုချီးမွမ်းရမယ်ဘာဖြစ်လဲဘာအဖြစ်လဲသခင်ဖျားယေရှုခရစ်တော်အဖြစ်ဒီနေ့ကျေးဇူးတော်ကိုချီးမွမ်းခြင်းအဖြစ်ဘယ်သူမှကြံစီမမီနိုင်တဲ့ငြိမ်သက်ခြင်းအာမင်ငြိမ်သက်ခြင်းကိုဖျားသခင်ကကျွန်တော်တို့ကိုပေးတယ်ဘာအဖြစ်လဲဆိုတော့ကျွန်တော်တို့အဖြစ်မဟုတ်ဘဲနဲ့ယေရှုခရစ်အားဖြင့်ကျွန်တော်တို့ကိုပေးတာဖြစ်ပါတယ်။ဟာလေလုယာ။ဒီရာကိုဒီနေ့ကျွန်တော်ပြောပြချင်တာဖြစ်ပါတယ်။ဆိုတော့ဘုရားသခင်ရဲ့ကျေးဇူးတော်တွေကိုဆင်ခြင်အောင်မေ့ဖို့အတွက်ဖြစ်ပါတယ်။ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ငြိမ်သက်ခြင်းရတယ်။ဝမ်းမြောက်ခြင်းရတယ်။ယေရှုခရစ်တော်အားဖြင့်ဘယ်သူမှကြံစည်မရတော့အရာအလုံးစုံကျွန်တော်တို့၌ဖြစ်နေတယ်။2024မှာကိုရရှင်ယေရှုခရစ်တော်အားဖြင့်ဖြစ်တော်ကျွန်တော်ရဲ့ဖြစ်ခြင်းကိုဒီနေ့ချီးမွမ်းခွင့်ပေးပါချီးမွမ်းလိုက်စမ်းပါမိတ်ဆွေအာမင်ဒီနေ့ကျွန်တော်ချီးမွမ်းမယ့်အရာကကောင်းကြီးတွေမြင်ရတဲ့ကောင်းကြီးမင်္ဂလာတွေဒါတွေကတည်တည်လေးပဲရှိပါသေးတယ်ဒီနေ့ကျွန်တော်ကျွန်တော်ချီးမွမ်းဆက်လက်ပြီးချီးမွမ်းမယ့်အရာကပါလဲသခင်ယေရှုခရစ်တော်အားဖြင့်ဘုရားသခင်နဲ့ကျွန်တော်တို့ရဲ့ဆက်နွယ်ခြင်းကိုကျေးဇူးတော်ချီးမွမ်းရမယ်သခင်ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ရဲ့ဖြစ်ခြင်းကိုကျွန်တော်တို့ကျေးဇူးတော်ချီးမွမ်းရမယ်သခင်ယေရှုခရစ်တော်ဘုရားအားဖြင့်ကျွန်တော်တို့ခံစားရသောမင်္ဂလာအလုံးစုံအတွက်ရည်တွက်ချီးမွမ်းရမှာဖြစ်ပါတယ်Hallelujah. ဒါကြောင့်မလို့ကျေးဇူးတော်ချီးမွမ်းတယ်ဆိုတာကမင်္ဂလာရှိမှမင်္ဂလာမရှိမှမဟုတ်ဘူး။သင်ခံစားချက်ခုနပြောသလိုပဲအခြေအနေတွေဘလို့ပဲရှိနေပါစေ။အဲ့ဒီအရာအလုံးစုံထက်မှာဒီနေ့ယေရှုခရစ်တော်အားဖြင့်ကျွန်တော်ကျမဘာလုပ်လဲဆိုတာအရာကိုဝန်ခံပြီးတော့မှကြေတွက်ချီးမွမ်းဖို့အောင်းမေ့ဖို့ဖြစ်ပါတယ်။ Hallelujah. ဒီအရာကိုကျွန်တော်ပြောပြချင်တာဖြစ်ပါတယ်။အဲ့ဒီကျေးဇူးတော်ချီးမွမ်းခြင်းထဲမှာဘုရားသခင်ကကျွန်တော်တို့ကိုညီသက်ခြင်းပေးပါတယ်။ Amen.ကျေးဇူးတော်ချီးမွမ်းခြင်းထဲမှာဘုရားသခင်ကကျွန်တော်ကိုညီသက်ခြင်းပေးပါတယ်ဆိုတော့34ခုမြောက်သောစာလံအပိုင်ငယ်1နဲ့အပိုင်ငယ်8ကိုကျွန်တော်တို့ဆက်လက်ပြီးဖတ်ရအောင်ငါသည်ခတ်သိမ်းသောကာလတို့၌သာရဘုရားကိုကောင်းချီးပေးမိဂုံကျေးဇူးတော်ကိုအစင်မပြတ်မွတ်ဆုံမိသာရဘုရားသည်ကောင်းမြတ်တော်မူသည့်အကြောင်းကိုမည်ဆိုင်ရင်တိမကြလောကိုတော်ကိုခိုလုံတော်သူသည်မင်္ဂလာရှိ၏အတူတူကဖတ်ရအောင်1:3ကောင်းချီးပေးပြီဂုံကျေးဇူးတော်ကိုအစင်မပြတ်မွတ်ဆိုပြီးသာရဖျားသည်ကောင်းမြတ်တော်သူအကြောင်းကိုမည်ဆိုင်ရင်တိမကြလောကိုတော်ကိုခိုလုံတော်သူသည်မင်္ဂလာရှိ၏ငါသည်ခတ်သိမ်းသောကာလတော်၌ပြောပါပါလေခတ်သိမ်းသောကာလတို့၌သာရဖျားကိုကောင်းချီးပေးမယ်ခတ်သိမ်းသောကာလပြောပါဗါလဲခတ်သိမ်းသောကာလဂုံကျေးဇူးတော်ကိုအစင်မပြတ်မွတ်ဆုံမီသာရဖျားသည်ကောင်းမြတ်တော်မူသည့်အကြောင်းကိုဟုတ်တယ်သာရဖျားသည်ဘလို့ကောင်းမြတ်လဲဆိုတာကိုမြည်းစမ်းပါတဲ့နော်ဒီနေ့ကျွန်တော်ပြောတဲ့အရာသာရဖျားကောင်းမြတ်တယ်ဟုတ်တယ်အဲ့ဒါကိုကျွန်တော်ကျမတို့ကိုယ်တိုင်မြည်းစမ်းရမှာဖြစ်ပါတယ်အာမင်ထ
ထိုကောင်းမြတ်ကြောင်းကိုမြေဆန်း၍တိမတ်ကြလောကိုရောကိုခူလုံတော်သူသည်မင်္ဂလာရှိ၏တဲ့ထာဝရဘုရားသည်ကောင်းမြတ်တော်မူအချောင်းကိုမြေဆန်းပါကိုရောကိုခူလုံတော်သူတို့ဟာမင်္ဂလာရှိတယ်ငါသည်ခတ်သိမ်းသောကာလတို့၌ထာဝရဘုရားကိုကောင်းကြီးပေးမည်ချီးမွမ်းမည်ဟာလေလုယာခတ်သိမ်းသောကာလဆိုတာကာလအချိန်မျိုးမျိုးအမျိုးမျိုးပြောင်းလဲသွားလိမ့်မယ်ဒါပေမဲ့အဲ့ဒီခတ်သိမ်းသောကာလနော်ဒီကာလမှာဆိုပူတော်မကျေးဇူးတော်ချီးမွမ်းဖို့အရန်ခတ်တယ်ကျွန်တော်မြန်မာနိုင်ငံမှာရှိနေသောအခြေအနေတွေနော်နိုင်ငံခြားမှာရှိနေသောအခြေအနေတွေကျွန်တော်တို့ရဲ့နော်အခုရှိနေသောမျက်မှောက်အခြေအနေတွေကျွန်တော်ဒုက္ခတွေပြဿနာတွေမတူဘူးကျွန်တော်တို့ရဲ့ဝင်ထွက်ဝင်ပိုးတွေမတူဘူးကျွန်တော်တို့ရဲ့ဟိုအခက်အခဲကာလတွေမတူဘူးကျွန်တော်တို့ရဲ့နေ့နဲ့ညတော့မတူတာပဲနော်ဒီမှာနေ့ဆိုဟိုဘက်မှာညဒီမှာညဆိုဟိုဘက်မှာမနက်ဖြစ်နေပြီကာလမတူဘူးအခြေအနေမတူဘူးရာသီဥတုမတူဘူးအစာစာမတူဘူးဇယိုင်မတူဘူးယဉ်ကျေးမှုမတူဘူးအချိန်ကာလမတူဘူးနိုင်မင်းရဲ့စက္ကန့်မတူဘူးကျွန်တော်စဉ်းစားတွေးခေါ်တဲ့ပုံစံမတူဘူးကျွန်တော်တို့ယူပါရုံထားတဲ့ပုံစံလည်းမတူဘူးကျွန်တော်ရဲ့အခြေအနေကျွန်တော်ရဲ့ပြောင်းလဲနေတဲ့တိုးတက်နေတဲ့အရာတွေဒါမှဆော့ဆုပ်ခြင်းတွေလားမတူဘူးအရာအလုံးစုံကကာလကာလတခုထဲမှာရှိတော်ညာလည်းပဲကာလအမျိုးမျိုးရှိနေတယ်ငါသိတဲ့ခတ်သိမ်းသောကာလလို့အာမင်ခတ်သိမ်းသောအခြေအနေမတူတဲ့အရာတွေယာသူမတူတဲ့အရာတွေအခြေအနေနော်စီးပွားရေးနိုင်ငံရေးဘာသာရေးတာရေးနိုင်ငံရေးအကုန်လုံးမတူတဲ့အခြေအနေတွေမှာဘာဖြစ်လဲထာဝရဘုရားကိုကောင်းချီးပေးပေးမယ်ဟာလေလုယာအာမင်ခတ်သိမ်းသောကာလအဲ့ဒါပြောရပြည့်တယ်ဘာလဲခတ်သိမ်းသောကာလဆိုအဲ့ခတ်သိမ်းသောကာလမှာဟာရာဖျောက်ကိုကောင်းချီးပေးမယ်ခတ်သိမ်းသောကာလခတ်သိမ်းသောအချိန်ခတ်သိမ်းသောအရာအလုံးစုံတက်ပါဒီနေ့ကျွန်တော်ကျွန်မတို့တွေဟာဟာရာဖျောက်ကိုကောင်းချီးပေးနိုင်တော်သူများဖြစ်ဖို့ကျေးဇူးတော်ကိုချီးမွမ်းတော်သူများဖြစ်ဖို့ဖျားရက်သူပဲကောင်းချီးပေးပါအတူတူ2024မှာကျေးဇူးတော်ကိုချီးမွမ်းရအောင်ကျွန်တော်လက်လက်ကပါကျေးဇူးတော်ချီးမွမ်းခြင်းလက်လက်ဖြစ်တယ်အမေဝိညာဉ်မှာအထက်ဆုံးသောလက်လက်ဝိညာဉ်မှာအကောင်းဆုံးသောလက်လက်ကလည်းဆိုကျေးဇူးတော်ချီးမွမ်းလိုက်ခြင်းဖြစ်တယ်ဟာလေလုယာ My weapon is a melody Amen ငါရဲ့လက်လက်ငါရဲ့အကောင်းဆုံးသောလက်လက်ကကျေးဇူးတော်ချီးမွမ်းခြင်းဖြစ်တယ် Amen ဒါကြောင့်မို့ကျွန်တော်ရဲ့ကျေးဇူးတော်ချီးမွမ်းခြင်းအရာတွေဟာဝိညာဉ်မှာကျွန်တော်တို့တိုက်ခိုက်နေသောအရာတွေပဲဖြစ်ဖြစ်အခြေအနေကကျွန်တော်တို့တိုက်ခိုက်သောအရာတွေပဲဖြစ်ဖြစ်ဒီအရာလုံးစုံမှာအကောင်းဆုံးသောအရာကျွန်တော်တို့ကိုတွန်းလှန်နိုင်သောလက်နက်ကဘာလဲဆိုတော့အရာခတ်သိမ်းကာလခတ်သိမ်းခတ်သိမ်းသောကာလတို့၌ထာဝရဘုရားကိုကောင်းချီးပေးပြီးဂုံကျေးဇူးတော်ကိုအစင်မပြတ်မွတ်ဆိုနေခြင်းဖြစ်ပါတယ်။ဟာလေလုယာ။ဆိုကျေးဇူးတင်နေဟုတ်ပြီ။အောက်မှာကျမ်းပိုက်တစ်ပိုက်ဖတ်ရအောင်။အစင်မပြတ်ဝမ်းမြောက်ခြင်းရှိကြလော။မချားမလတ်ဆုတောင်းပတနာပြုကြလော။အရာရာ၌ကျေးဇူးတော်ကိုချီးမွမ်းကြလော။အကြောင်းမူကားသင်တို့သည်ထိုတို့ကျင့်စေခြင်းကယေရှုခရစ်၌ဘုရားသခင်အလိုတော်ရှိ၏အတူတူကဖတ်ရအောင်တင်းနဲ့သုံးစုတောင်းပရနာပြုကြလောအရာရာ၌ယေရှုတော်ကိုချီးမွမ်းကြလောအကြောင်းမူကားသင်တို့သည်ထိုတို့ကျင့်စေခြင်းကယေရှုခရစ်၌ဘုရားသခင်အလိုတော်ရှိ၏အာမင်ကျွန်တော်တို့အဲ့လိုမျိုးယေရှုတော်ချီးမွမ်းဖို့ရန်အတွက်တဲ့ဘုရားသခင်ရဲ့အကြံစီတော်ဖြစ်ပါတယ်ဟာလေလုယာအရာရာ၌ယေရှုတော်ကိုချီးမွမ်းခြင်းအစင်မပြတ်ဝမ်းမြောက်ခြင်းရှိကြလောမချမလတ်ဆုတောင်းပတနာပြုကြလောအရာရာ၌ယေရှုတော်ကိုချီးမွမ်းကြလောဟာလေလုယာအရာရာ၌ယေရှုတော်ကိုချီးမွမ်းကြလောအကြောင်းမူကားဘာဖြစ်လို့လဲဆိုတော့အဲ့ဒီလိုမျိုးယေရှုတော်ချီးမွမ်းဖို့ရန်အတွက်ဘုရားသခင်ကဘုရားရဲ့အကြံစီဖြစ်တယ်တဲ့အဲ့ဒီဘုရားရဲ့အကြံစီကယေရှုခရစ်တော်အပြည့်ပြည့်စုံတယ်ဟာလေလုယာဒီနေ့ယေရှုခရစ်တော်ကကျွန်တော်တို့ရဲ့ယေရှုတော်ချီးမွမ်းခြင်းအကြောင်းဖြစ်တယ်တနည်းအားဖြင့်ဆိုရင်ယေရှုခရစ်တော်ကကျေးဇူးတော်ဖြစ်တယ်။ဟာလေလုယာ။အာမင်။အဲ့ဒီကျေးဇူးတော်ယေရှုနဲ့တွာလာနေတဲ့အခါမှာအရာရာမှာကျေးဇူးတော်ချီးမွမ်းစရာဖြစ်တယ်။ဒါကဘုရားရဲ့အကြံစီတော်ဖြစ်ပါတယ်။ဟာလေလုယာ။အာမင်။ဒီနေ့ကျွန်တော်တို့တွေဘာအတွက်ကျေးဇူးတော်ကိုချီးမွမ်းရမလဲ။အခြေအနေတွေမတူတဲ့အခြေအနေတွေ။နော်။ကျွန်တော်တို့မျောလင်းချက်မတူတဲ့မျောလင်းချက်မတူတဲ့ပန်းနိုင်တွေမှာဘယ်လိုလိုကျေးဇူးတော်ချီးမွမ်းနိုင်စရာရှိလဲ။ဒီနေ့ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ကိုကျေးဇူးတော်ချီးမွမ်းဖို့ဘုရားရဲ့အကြံစီတော်ဖြစ်ပါတယ်။ဟာလေလုယာ။မ
50ခုမြောက်သောစာလံပိုက်ငယ်23မှာကျေးဇူးတော်ချီးမွမ်းခြင်းဖြင့်ပူဇော်တော်သူသည်ငါ၏ဘုံကိုထင်ရှားစေတော်မူသည်မိမိသွားတော်လမ်းကိုဆင်ခြင်တော်သူအားလည်းကဲတင်တော်မူခြင်းကျေးဇူးကိုငါပြုပြဖျားခြင်းမိန်တော်မူ၏နောက်တစ်ခေါက်ဖတ်ရအောင်တင်းနဲ့သုံးငါ၏ဘုံကိုထင်ရှားစေတော်သူဖြစ်၏မိမိသွားတော်လမ်းကိုဆင်ခြင်တော်သူအားလည်းကဲတင်တော်မူခြင်းကျေးဇူးကိုငါပြုဖျားခြင်းမိန်တော်မူနောက်တစ်ခေါက်ဖတ်ပါအောင်တင်းနဲ့သုံးကျေးဇူးချီးမွမ်းခြင်းယေပူဇော်တော်သူသည်ငါ၏ဘုံကိုထင်ရှားစေတော်သူဖြစ်၏မိမိသွားသောလမ်းကိုဆင်ခြင်တော်သူအားလည်းကယ်တင်တော်မူခြင်းကျေးဇူးကိုငါပြမည်ဟုဘုရားသခင်မိန်တော်မူ၏ဟုတ်တယ်ကျေးဇူးတော်ချီးမွမ်းခြင်းယေပူဇော်တော်သူဟာဘာကိုကျွန်တော်တို့ reflect ဘယ်အရာကိုရိုက်ခတ်မှုပေးလဲဆိုတော့ထာဝရဘုရားရဲ့ဘုံကိုထင်ရှားစေတယ်အာမင်ဘုရားရဲ့ဘုံကိုထင်ရှားစေတယ်တဲ့ကျေးဇူးချီးမွမ်းခြင်းယေပူဇော်တော်သူငါ့ရဲ့ဘုံကိုထင်ရှားစေတယ်မိမိသွားတော်လမ်းကိုဆင်ခြင်တော်သူအားလဲကယ်တင်ခြင်းကျေးဇူးကိုငါပြုမိဟုဘုရားသခင်မိန်တော်မူတယ်ဟာလေလုယာကျွန်တော်တို့ကျေးဇူးတော်ချီးမွမ်းနေတဲ့အခါမှာတနည်းအားဖြင့်ကျွန်တော်တို့ကိုကျွန်တော်တို့ချီးမြှောက်နေတာမဟုတ်ဘဲနဲ့ထာဝရဘုရားကိုချီးမြှောက်နေတာဖြစ်တော့ကြောင့်ဘုရားရဲ့ဘုန်းထင်ရှားတယ်ဘုရားကလည်းပြောတယ်ကျေးဇူးချီးမွမ်းခြင်းယေပူဇော်တော်သူဟာငါဘုန်းကိုထင်ရှားစေတယ်ဟာလေလုယာဒီနေ့ကျွန်တော်အတ္တတရားမှာကျေးဇူးတော်ချီးမွမ်းနေခြင်းကသာရဖျားရဲ့ဘုန်းကိုထင်ရှားနေခြင်းဖြစ်ပါတယ်။ဟာလေလုယာ။အချိန်တိုင်းမှာကျေးဇူးတော်ကိုချီးမွမ်းနေတယ်။တခါတရံမှာမချီးမွမ်းနိုင်တဲ့အရာတွေ။နော်ဘုရားသခင်ကောင်းမြတ်ပါတယ်လို့မပြောနိုင်တဲ့အချိန်တွေလည်းရှိကောင်းရှိပါလိမ့်မယ်။အဲ့ဒီအချိန်တွေအလုံးစုံတက်မှာကျွန်တော်တို့ချီးမွမ်းနေတဲ့ကာလကြွေးကြော်နေတဲ့အရာတွေကဘုရားရဲ့ဘုန်းတော်ကိုထင်ရှားစေနေတယ်။ဟာလေလုယာ။အာမင်။ဒုက္ခတွေထဲကနေလည်းချီးမွမ်းတတ်နေခြင်းကထာဝရဘုရားကိုကျွန်တော်တို့ဘုံပေးနေခြင်းဖြစ်တယ်။ဝမ်းနည်းနေခြင်းတဲ့ကနေချီးမွမ်းနေတတ်ခြင်း၊ကျေးဇူးတော်ကိုချီးမွမ်းနေတတ်ခြင်း၊ရေတွက်နေတတ်ခြင်း။ငါအခုချိန်မှာငါကျမ်းမာတော်သူတယောက်အနေနဲ့မကျမ်းမာတော်သူတယောက်အနေနဲ့ကြည်လိုက်မယ်ဆိုရင်ငါမကျမ်းမာသေးပေမဲ့ငါမှာဘုရားသခင်ကဘုရားကိုတိကျွမ်းရတော်အခွင့်ကိုပေးတယ်။တချို့တွေကကျမ်းမာတယ်၊ငါကျမ်းမာတယ်။ငါအခုအလုံးလုံးနိုင်တယ်၊ဘုရားသခင်ကြောင့်ငါအလုံးနိုင်တယ်။ဟာလေလုယာတချို့ကြမကျမ်းမာတယ်လို့ကျမ်းမာခြင်းတယ်ကျမ်းမာတယ်လို့ကြတော့လေလူအင်စာနာတစ်ခုရှိတယ်အဲ့ဒီလူအင်စာနာတစ်ခုဖြစ်သွားတော့လေနောက်တစ်ခုဒါရွေးကြည့်တော့အရာနော်အတော်မတတ်နိုင်တဲ့အရာတွေရှိတယ်ဆိုတော့ဘလို့အခြေအနေမျိုးမှာပဲဖြစ်နေပါစေဂျေဇူးတော်ကိုချီးမွမ်းပါအဲ့ဒီဂျေဇူးတော်ချီးမွမ်းခြင်း၌ဘုရားရဲ့ဘုန်းကိုကျွန်တော်တို့ထောမနာပြုနေချီးမွမ်းနေခြင်းဖြစ်တယ်ဘုရားဘုန်းကိုထင်ရှားနေခြင်းဖြစ်တယ်ဟာလေလုယာဂျေဇူးတော်ကိုချီးမွမ်းခြင်းဟာကျွန်တော်တို့ဘုရားရဲ့နမိတ်လက္ခဏာဘုရားရဲ့ဘုံကျွန်တော်တို့အထဲ၌ကျွန်တော်တို့အားဖြင့်ထင်ရှားနေတယ်အာမင်သင်သိလားယေရှုတော်ချီးမွမ်းနေတော်သူဟာဘုံရှိတယ်ဆိုတာသင်သိလားယေရှုတော်ချီးမွမ်းနေတော်သူဟာဘုရားရဲ့ဘုံကိုရတော်သူတွေဖြစ်တယ်ဆိုတာသင်သိလားဘလို့အချိန်မျိုးမှာပဲဖြစ်ဖြစ်ယေရှုတော်ကိုချီးမွမ်းနေတော်သူဟာဘုရားရဲ့တကူကိုစားပြုနေတယ်ဆိုတာသင်သိလားကျေးဇူးဘလို့အခြေအနေမျိုးမှာမဆိုရီးထွားခြင်းတက်ချီးမွမ်းခြင်းကိုနေရာပေးတော်သူဟာဘုရားရဲ့ကိုယ်စလဲဖြစ်တယ်ဆိုတာဘုရားရဲ့ဖြစ်ခြင်းဘုရားရဲ့တတ်သိဖြစ်နေတယ်ဆိုတာအာမင်သင်သိလားကျေးဇူးတော်ကိုချီးမွမ်းနေခြင်းကတခါတည်းမှာယူစရာကောင်းပေမဲ့ချီးမွမ်းစရာမရှိသည့်တိုင်အောင်ချီးမွမ်းနေခြင်းကစာရန်အရှိမဘုရားကလက်မထောင်နေရတယ်ဆိုတာဟာလေလုယာသင်သိလားသင်ချီးမွမ်းတယ်သင်ကျေးဇူးတော်ချီးမွမ်းလိုက်တိုင်းမှာဘုရားဘလောက်ထိကျွန်တော်တို့ကိုဝမ်းမြောက်နေမလဲကျွန်တော်တို့ကိုပြုံးပြုံးပြီးတော့မှကြည်နေတဲ့ဘုရားဖြစ်တယ်အာမင်ကျွန်တော်တို့အားဖြင့်အမြဲတမ်းဂုဏ်ယူနေတဲ့ဘုရားဖြစ်တယ်လောကဆိုတာကအမောင်ပါဒီမှာလောကမှာနေတော့ဘုရားသားသမီးတွေဖြစ်တယ်လောကရဲ့ရိုက်ခတ်မှုတွေအခြေအနေအားဖြင့်ကျွန်တော်တို့ကလှုပ်ရမသွားဘဲနဲ့ယိုင်သွားတာမဟုတ်ဘဲနဲ့ဘလို့လေမုန်တိုင်းတွေပဲတိုက်တိုက်ဘလို့ငလင်ပဲဘလို့ဆူနာမီပဲဖြစ်ဖြစ်ဖြစ်နေပါစေဘယ်သောအခါမှဖလုတ်ခါမှုတော့ရှိပါလိမ့်မယ်ဒါပေမဲ့ဘယ်သောအခါမှရင်းရံသွားတာမဟုတ်ဘယ်သောမှလဲပြူသွားတာမဟုတ်ဘဲနဲ့အမြဲတမ်းတည်နေတာကအဲ့ဒီယေရှုခရစ်အားဖြင့်ယေရှုတော်ကိုချီးမွမ်းနေတော်သူသားဖြစ်တယ်ဟာလေလုယာသင်သိလားအဲ့ဒီအရာသင်ဟာကောင်းကင်နိုင်ငံရဲ့ကိုယ်စားလှယ်ဖြစ်တယ်ကောင်းကင်နိုင်ငံရဲ့ culture ဖြစ်တယ်ဆိုတာယေရှုတော်ချီးမွမ်းခြင်းဆိုတာကောင်းကင်ဘုံရဲ့ culture ဖြစ်တယ်ဖယားရဲ့ယဉ်ကျေးမှုဖြစ်တယ်ဖယားရဲ့တဘောဖြစ်တယ်ဖ
ဖရားရဲ့နေရာမှာဖြစ်တယ်။ညီးထွားခြင်းဆိုတဲ့အရာကလောကအရာဖြစ်တယ်။ကျေးဇူးတော်ချီးမွမ်းခြင်းကဖရားရဲ့အလိုတော်ဖြစ်တယ်။အာမင်။ကျွန်တော်တို့တွေကျေးဇူးတော်ချီးမွမ်းဖို့ချီးမွမ်းလိုက်တိုင်းမှာဘလောက်ထိဖရားဘုံထင်ရှားနေလဲ။ကောင်းကင်ဘုံရဲ့ယဉ်ကျေးမှုခေါချာကိုကျွန်တော်တို့ထင်ဟပ်နေတယ်။ဖရားရဲ့အလိုတော်ကိုပြီးပြည့်စုံနေတယ်။ကျွန်တော်တို့ကျေးဇူးတော်ချီးမွမ်းလိုက်ခြင်းအဖြစ်အချိန်နဲ့အရာခတ်သိမ်းတဲ့ကျေးဇူးတော်ကိုချီးမွမ်းလိုက်ခြင်းအဖြစ်ဘလို့အချိန်မျိုးမှာပဲဖြစ်ဖြစ်ဒီအရာအဖြစ်ဘုရားသခင်ကကျွန်တော်တို့အပေါ်မှာအင်မတန်မှအားရနေတယ်။ဘုရားရဲ့အကြံစီကိုကျွန်တော်တို့လက်ခံနေတယ်ဝန်ခံနေ agree လုပ်နေတယ်။ဘုရားရဲ့အကြံစီကိုကျွန်တော်တို့အတိပြုပေးနေတာဖြစ်တယ်။ hallelujah ယုံကြည်သောသူတွေကကျေးဇူးတော်ကိုချီးမွမ်းတာဖြစ်ပါတယ်။ amen ယောဘအသက်တာထဲမှာကျွန်တော်ကြည့်မယ်ဆိုရင်သူ့မှာကယောဘရဲ့အသက်တာထဲမှာတရက်ထဲမှာသူ့မှာရှိတဲ့တိုးနွားစိတ်เนาะကလအုပ်တွေကအစာအကုန်လုံးပါသွားတယ်တရက်ထဲမှာမှယောဘဝိထုခန်းကြီး1အငယ်1အခန်းကြီး1နှစ်ကိုကျွန်တော်ဖတ်မယ်ဆိုအကုန်တွေ့ရတယ်သူ့ရဲ့ဘဝအကြောင်းအခန်းကြီး1တစ်ခုလုံးဖတ်မယ်ဆိုတွေ့ရတော်တော်လေးစိတ်ညစ်စရာကောင်းတယ်သူ့မှာကမျောလင့်စရာဆိုလို့ဘာမှမရှိဘူးစီးစိမ်တွေကုန်သွားပြီမလမဘယ်လိုပြောမလဲဟိုကျွန်တော်တို့ဒီ USA အခြေအနေနဲ့ပြောမယ်ဆိုရင်လုံးဝပေါ့နော် homeless အခြေအနေဖြစ်သွားတာပေါ့နော် homeless အခြေအနေဖြစ်သွားတယ်ဝမ်းနည်းစရာအခြေအနေမျိုးမျိုးဖြစ်တယ်သူ့မှာနော်စာရန်ကတဲ့နော်အဲ့ကာလာတော့ကောင်းကင်တမန်တွေကပေါ့နော်ကောင်းကင်တမန်တွေကမြေကြီးပေါ်မှာလက်လဲပြီးတော့မှအခြေအနေသွားစုံစမ်းပြီးတော့မှကောင်းကင်ပေါ်တက်လိုက်ဆင်းလိုက်လို့တဲ့ကာလာမှာစာရန်ကားတဲ့ကောင်းကင်တမန်အယောင်ဆောင်တယ်တဲ့နော်စာရန်ဖြစ်တာနဲ့မသွားဘူးနော်တရေကြီးတစေလို့စာရန်လို့မဟုတ်ပဲနဲ့ကောင်းကင်တမန်အယောင်ဆောင်ပြီးတော့မှတက်သွားတယ်တွေ့တဲ့ခါမှာဘာပြောလဲဆိုတော့အဲ့ဒီစာရန်ကလည်းအဲ့ဒီလူတွေနဲ့ရောပြီးတော့မှတက်သွားတယ်တဲ့တတ်သွားတဲ့ခါမှာဘုရားသခင်ကစာတန်ကိုတွေ့တယ်တဲ့။ထာဝရဘုရားကလည်းတင်းဒီအဘယ်ရက်ကလာသနည်းဟုစာတန်ကိုမေးတော်မူလင်စာတန်ကမြေကြီးပေါ်မှာလှဲ့လဲ၍အရရက်သွားလာခြင်းအမှုထဲကလာပါသည်ဟုပြန်လျှောက်တယ်။စာတန်ကိုမေးတယ်မင်းကဘယ်ကလာတာလဲတဲ့။ကျွန်တော်ကလည်းမြေကြီးပေါ်မှာလှဲ့လဲပြီးတော့မှဒီနေ့သွားလာပြီးတော့ဒီနေ့ကိုဒီနေ့ကိုရောက်လာတာပါတဲ့။ထာဝရဘုရားကလည်းငါကျွန်ယောဘကိုဆင်ခြင်မိပြီလော။ငါကျွန်ယောဘကိုတွေ့ရလားတွေ့မိလားမေးတဲ့ခါမှာ။အဲ့ချိန်မှာစာတန်ကဘာပြောလဲဆိုတော့ထာဝရဘုရားကလည်းမြေကြီးပေါ်မှာသူနဲ့တူတော့သူတယောက်မျှမရှိတစုံတည်းစုံလင်ဖြောင့်မတ်ပေ၏ဘုရားသခင်ကိုကြောက်ရွံ့တော်သူမကောင်းသောအကျင့်ကိုရှောင်တော်သူသည်ရှောင်တော်သူဖြစ်ပါသည်ဟုစာရန်အားမိန့်တော်မူ၏စာရန်ကလည်းယောဘသည်အကျိုးမရဘဲထာဝရဘုရားဝတ်ကိုပြုတ်တော်ကိုတော်သည်သူ့ကိုယ်မှဆ၍သူ့အိမ်နှင့်သူ့အုပ်ဆာရှိသည်မျပတ်လည်၌ဆောင်ရမ်းကာတော်မူသည်မဟုတ်လောသူပြုလေသည်များတို့ကိုကောင်းကြီးပေးတော်မူပြီးသူတိုးနွားအစရှိသောတရိတ်ဆန်တို့ကိုမြေကြီးပေါ်မှာအလွန်ပွားများကြပြီယခုမူကားလက်တော်ကိုဆန့်၍သူဤဥစ္စာရှိသည်များကိုထိခိုက်တော်မူလျင်သူသည်မျက်မှောက်၌ကိုရော့ကိုစွန့်ပယ်ပါလိမ့်မူထာဝရဘုရားကိုပြန်လျှောက်လေ၏ထာဝရဘုရားကလည်းတင်ဤသူဤဥစ္စာရှိသည်များသည်တင့်လက်၌ရှိ၏သူတကူသူကိုတခုကိုသာမထိခိုက်စေနှင့်ဟုမိန့်တော်မူ၏စာရန်သည်ထာဝရဘုရားထံတော်မှထွက်သွားလေ၏เนาะစာရန်ကဘလောက်ထိเนาะသူက complain လုပ်ဖို့ရှိလဲဆိုစာရန်ရဲ့လုပ်ရက်ကခိုးမယ်တတ်မယ်ဖြတ်မယ်เนาะကောင်းကြီးတွေကိုဖြတ်မယ်ကျွန်တော်တို့ရဲ့ဖခင်ရဲ့ဆက်နွယ်မှုကျေးဇူးတော်ချီးမွမ်းခြင်းအရာကိုခိုးမယ်ကျွန်တော်တို့ရဲ့ဝမ်းမြောက်ခြင်းတွေကိုကျွန်တော်တို့ရဲ့ယုံကြည်ခြင်းတွေကိုတတ်မယ်သူရဲ့အလုပ်ဆိုတော့ကောင်းကင်တမန်အယောင်ဆောင်ပြီးတော့မှတတ်သွားတယ်ဖခင်ကတိတာပါစာရန်ကိုဟေးမင်းကဘယ်ကလာတာလဲစာရန်တို့တော့မပြောဘူးနော်ဘယ်ကလာတာလဲအော်အဲ့လိုဟေးကျွငါကျွယောဘတွေ့လာဒီကောင်ကအရန်ဖြောက်မှတ်တာအရန်ဖခင်ငါ့ကိုကိုးစားတဲ့လူဒီလောက်လောကမှာဖြောက်မှတ်တဲ့လူဖခင်ငါ့ကိုကိုးစားတယ်လူမရှိဘူးပြောတဲ့အခါမှာစာရန်ကဘာပြောလဲကိုရောကဒီမိသားစုကောင်းကြီးပေးတယ်သူ့တိုးနွားတွေကိုကွဲကားတယ်သူ့ရဲ့အိမ်သူအိမ်သားတွေကိုကောင်းကြီးပေးမတော့ဟာချီးမွမ်းမှာဗောကိုရောကိုပဲပြုတ်ဝမှာဗောကိုရောကိုပဲဟိုသစ္စာရှိစွာနဲ့စက္ကပ်မှာဗောကိုရောရဲ့လက်တော်နဲ့အဲ့ရှိသမျှအကုန်လုံးဖယ်လိုက်အဲ့ဒီကောင်းကြီးတွေကိုဖယ်လိုက်အဲ့ဒီခြုံထားတဲ့မင်္ဂလာတွေဖယ်လိုက်အဲ့ဒီဖြောင်းမှချင်းဆိုအရာကိုအကုန်လုံးဖယ်လိုက်မယ်ဆိုရင်ဒီလူက
အဲ့လောက်ထိအောင်မကောင်းနိုင်သေးမှာမို့လို့လားဘုရားကဘုရားနဲ့ဘုရားနဲ့ဘုရားကိုစိန်ခေါ်တာပေါ့နော်ဘိန်းဖြစ်တော့ကဲဟုတ်ပြီအဲ့ဒီလူရဲ့ငါကျွန်ယောဘရဲ့ပိုင်ဆိုင်တဲ့မြတ်အရာအလုံးစုံကိုမင်းဖြတ်စည်းနိုင်တယ်မင်းကြိုက်တာလို့ဒါပေမဲ့သူ့ရဲ့အတတ်နဲ့ခန္ဓာကိုလုံးဝတိခွင့်မရှိဘူးအဲ့ဒါကိုကျွန်တော်ပြောပြတာဖြစ်တယ်ဟာလေလုယာယုံကြည်တော်သူတွေယေရှုခရစ်အားဖြင့်ဖြောက်မှတ်တော်သူကျမ်းစာပြောတယ်ငါကျွန်ဖြောက်မှတ်တော်သူပြောတာဟာလေလုယာဒီနေ့ယေရှုခရစ်တော်အားဖြင့်ကျွန်တော်ဖြောက်မှတ်တော်သူတွေဖြစ်တယ်စာရန်ကကျွန်တော်ရဲ့အတတ်နဲ့ခန္ဓာကိုထိပိုင်ခွင့်မရှိဘူးဟာလေလုယာအာမင်အာမင်ဒါကြောင့်မလို့တရေတစေတွေဝိညာဉ်ဆိုးပူးတိုင်းဘာမဟုတ်ဘူးအာမင်အဲ့ဒါကကယ်တင်ခြင်းကိုမရသေးတာဝိညာဉ်ဆိုးဝင်နေဆိုတာကယ်တင်ခြင်းမရသေးလို့အထက်ထက်မှာယေရှုရှိနေမယ်ဆိုရင်ဘယ်ဝိညာဉ်ဆိုးမှနေဖို့မပြောနဲ့ကပ်ဖို့မပြောနဲ့မထိနိုင်ဘူးတဲ့ကျမ်းစာပြောပြီးသားဖခင်ကလည်းအခွင့်မပေးဘူးဒါပေမဲ့ယောကျွန်ယောဘသူ့ရဲ့ရှိသမျှပိုင်ဆိုင်တဲ့ကားရိအိမ်နေအကုန်လုံးသူ့ရဲ့စီးစိမ်နေသူ့ကောင်းချီးအကုန်လုံးမင်းထိခွင့်ရှိတယ်ကွာအာမင်စာရန်ကလည်းကျွန်တော်တို့ကိုထိခွင့်မရှိဘူးကျွန်တော်ကိုအမိတ်ပေးခွင့်မရှိဘူးဟာလေလုယာအာမင်ဘာဖြစ်လို့လဲဆိုတော့တင်းနဲ့ကျွန်တော်ကဖြောက်မှတ်တော်သူတွေဖြစ်တယ်ယေရှုခရစ်တော်ရဲ့အသွေးတော်အားဖြင့်စာချုပ်ချုပ်တော်သူတွေဖြစ်တယ်ဖြောက်မှတ်တော်သူတွေဖြစ်တယ်ဟာလေလုယာဖခင်နဲ့ဆိုင်တော်သူတွေဖခင်သားသမီးတွေဖြစ်တယ်အာမင်ဆိုအဲ့လိုပြောတယ်နောက်ကြတော့စာရန်ကလည်းပျော်ပြီးတော့မဟုတ်တော့သူ့ရဲ့မစ်ရှင်ကိုစတင်ချင်းစင်းပြီးတော့မှအကုန်လုံးတရက်ထဲမှာနော်အောက်မှာကျွန်တော်ဖတ်ရမယ်ဆိုရင်တွေ့ရတယ်အောက်မှာဆက်ပြီးတော့ပေါ့နော်အကုန်ယောဘရဲ့သားတနေ့တနေ့ယောဘရဲ့သားသမီးတို့ဒီအကူအကြီးအိမ်တွင်စားရစပြည့်ကိုတောက်လျက်နေကြစဉ်တွင်တဲ့ယောဘတန်တို့တမန်တယောက်လာ၍နွားတို့ဒီလဲထုံလျက်သူတို့နွားမြေးတို့ဒီကြက်စားရရှိတော့အခါပြောမယ်ဆိုဖတ်မယ်ဆိုအများကြီးပေါ့နော်ကျွန်တော်ဒီနေ့ပြောပြချင်တဲ့အရာအချုပ်နဲ့ပြောမယ်ဆိုရင်သူ့ရဲ့သားသမီးတွေကနော်ပွဲခံပြီးတော့မှနော်တို့တွေကကျေးဇူးတော်ပွဲပေါ့ကွယ်ပွဲလုပ်နေတဲ့အချိန်မှာနော်အဲ့မှာတို့သူနွားတွေတို့ရဲ့စိတ်တွေကလအုပ်တွေမြီးတွေအကုန်လုံးကိုရန်သူတွေကတိမ်သွားပြီးကျုံတွေကိုဖမ်းသွားကြပြီးဘာမှမရှိတော့နောက်ဆုံးသူ့သားသမီးအကုန်လုံးတည်သွားပြီးတရက်ထဲမှာဖြစ်တာနော်တရက်ထဲမှာတလာချင်းတော့မဟုတ်ဘူးတရက်ထဲမှာအကုန်လုံးတည်ကုန်ပြီးဘာမှမရှိတော့ရန်သူတိမ်သွားပြီးတရက်ထဲမှာအဲ့ဒီတရက်ထဲမှာနောက်တဲ့တင်းတစ်ခုကြားပြမြင်ဟိုးဘော့စ်ရေဒီလိုဖြစ်တယ်နော်ဟိုဘက်မှာလည်းငါတို့နွားတွေမရှိတော့ဘူးဟိုကောင်တွေတိမ့်သွားပြီကျုံယောက်ျားကျုံယောက်မလည်းအကုန်လုံးတိမ့်သွားပြီအနောက်တယောက်ပြန်လာဟိုးဘော့စ်ရေငါတို့တိုးတွေမရှိတော့ဘူးဟိုအဖွဲ့ကတိမ့်သွားပြန်ပြီဒီဖွဲ့ကတိမ့်သွားပြန်ပြီငါတို့မှဘာမှမရှိတော့ဘူးငါတို့ကျုံယောက်ျားကျုံယောက်မိန်းမတွေလည်းမရှိတော့ဘူးအလို့တမလည်းတိမ့်သွားကုန်ပြီဟာနောက်တစ်ဖွဲ့လာပြန်ဟာဘော့စ်ရေခမရသားနဲ့တမီအကုန်လုံးမှပွဲလုံးနေတဲ့ချိန်မှာလေဘဲကလာမလို့လေတိုက်ပြီးတော့မှအိမ်ထဲမှာအကုန်လုံးအိမ်ပြိုပြီးတော့မှတေချပြီးတရက်ထဲမှာတရက်ထဲမှာကြားလာတော့ဘလောက်ထိစာရန်ကရက်ဆက်လဲတော့မသိဘူးเนาะအဲကြောင့်စာရန်ဆိုတာကသူ့မှာမြစ်တာမရှိဘူးသူကဖြတ်စည်းမယ်တတ်မယ်လုံးဝเนาะကျွန်တော်ငငယ်တုန်းကဆိုတော့တရေတွေကစေတနာရှိတတ်တယ်လေเนาะတရေတွေတော့ငိုတတ်တယ်မဟုတ်ဘူးစာရန်ကဘယ်တော့မှအဲ့လိုမဟုတ်ကျွန်တော်တို့သူ့ရဲ့လုပ်ငန်းသူ့ရဲ့ culture ကပါလေတတ်မယ်ဖြတ်မယ်ကိုးမယ်အဲ့ဒါပဲကျွန်တော်တို့ကိုဘာလို့မလဲတတ်မယ်ဖြတ်မယ်ခိုးမယ်ဒါကြောင့်မလို့ကျွန်တော်တို့သမိုင်းကိုစဉ်းစားကြည့်မယ်ဆိုရင်ဒီ sadness နဲ့တွဲတဲ့လူတွေဝိညာဉ်ဆိုးနဲ့အဲ့လိုမျိုးပြင်ញင်ပြုတ်တဲ့လူတွေရှိပါတယ်တကယ်ရှိတယ်ဝိညာဉ်ဆိုးဆိုတာတကယ်ရှိတယ်နတ်ဆိုးဆိုတာတကယ်ရှိတယ်ဒါပေမဲ့ကျွန်တော်ကြောက်ဖို့မဟုတ်ဘူးကျွန်တော်တို့ကဘုရားသားသမီးတွေဖြစ်တယ်ထိခွင့်မရှိဘူးဒါပေမဲ့ယောဘလိုပဲကျွန်တော်တို့ပတ်လည်မှာအခြေအနေအမျိုးမျိုးအရာရာနဲ့အကြောင်းအကြောင်းကြောင့်ကျွန်တော်တို့ကိုစုံစမ်းနိုင်တယ်နားလည်လားမသိဘူးเนาะအဲ့လိုမျိုးအခြေအနေကြုံတဲ့ခါမှာယောဘလည်းကြုံရတယ်သူသားသမီးတွေအပြင်ဝမ်းနေတယ်သူမိန်းမလည်းငိုဖို့သူကလည်းအဲ့အချိန်မှာဟာ तू ကဒီလိုပဲဖြစ်နေတော့တော်သေးတယ်လေတကူလုံးအနှစိမ့်နေပေါက်တာအသက်ကမနှုတ်ဘူးเนาะခန္ဓာပေါ်မှာနာကျင်ချင်းဆိုတဲ့အနှစိမ့်အနာထဲမှာအနာဆိုတာအနှစိမ့်ပဲအနှစိမ့်နေတကူလုံးပေါက်တကူလုံးပေါက်ပြာအင်ကြီးလည်းဝတ်လို့မရဘူးလေအနှစိမ့်ရောတကူလုံးဆိုတော့အင်ဂျီဝိတာနဲ့နားနေတာဆိုတော့ပြားထဲမှာအိုချမ်ပဲနဲ့နော်ချစ်အနာစင်းနဲ့ညစ်နေရတဲ့အချိန်မှာသူမိမပါပြောလဲရှင်ရှင်ရယ်နော်ကုံပြီးအကုန်လုံးနော်ကုံပြီးဘာလို့မလဲရှိသည်မဘာမှမရှိတော့ဘူးအခုကြည့်ပါဦးနော်ဒါလည်းမရှိတော့ဘူး
ထိုအခါမယားကသင်သည်ဖြောင့်မတ်သောတရားကိုဆွဲလန်းသေးသလားဖျားသခင်ကိုစွန့်ပယ်ရသေးလောဟုဆို၏ယောဘကလည်းဒါအခန်းကြီးနဲ့အငယ်ကိုးမှာနော်အငယ်30မှာကယောဘကလည်းမိမမိုက်ပြောတတ်တဲ့ကဲ့သို့သင်သည်ပြော၏အဘယ်သို့နည်းငါတို့သည်ဖျားသခင်၏လက်တော်မှဒုက္ခချမ်းသာကိုခံယူသည်ဖြစ်၍ဒုက္ခဆင်းရဲကိုမခံမယူရသလားဟုဆို၏ယောဘသည်ဤအမှုများ၌တွေ့ကြုံတော်လဲနှုတ်ဖြစ်မြမပြစ်မာမမယွန်းထိုအခါတမန်အမျိုးသားဟုတ်ပြီအဲ့ဒါနောက်ပိုင်းနေပေါ့နော်ဆိုတော့ဒီလိုမျိုးအခြေအနေတွေကြုံခဲ့ပေမဲ့လေယောဘကတဲ့ဖယားသခင်ကိုစိတ်တော်မို့နှုတ်နဲ့တော်မှမပြစ်မာဘူးဟာလေလုယာသူမိမကတော့အနာစိမ့်လည်းမပေါက်ပါဘူးဒါပေမဲ့တကောလုံးအနာစိမ့်ပေါက်တဲ့ယောဘမပေါက်တဲ့နေရာဆိုလို့ရှားပေါ်မှာပဲမပေါက်တဲ့ယောဘကသူဖြစ်နေချင်းအယားအယားဘလို့ပဲအနာကျင်နေပါစေတကောလုံးဆိုတဲ့အယားအယားမှာနာကျင်အခြေအနေတွေဝမ်းနေစရာဆုံးရှုံးစရာတွေရှိနေပါစေဒီနေ့ရှိနေတဲ့เนาะချီးမွမ်းနိုင်သေးတဲ့ရှားကလေးနဲ့တော့ဖယားသခင်ကိုမပစ်မှားဘူးထာဝရဘုရားကိုထောမနာပြုတ်အောင်ပါပဲအာမင်ဒါပေမဲ့အနာစိမ့်မပေါက်ပေမဲ့ငိုယိုနေတဲ့အမျိုးသမီးသူ့မိန်းမကတော့အနာစိမ့်မပေါက်ပေမဲ့သူ့ရှားနဲ့ထာဝရဘုရားကိုပစ်မှားတယ်သူထားလိုက်တော့ဆိုတော့ဒီနေ့ပြောပြချင်တဲ့အရာကဘာလဲဆိုတော့ယောဘရဲ့အတ္တအားဖြင့်ကျွန်တော်တို့ဒီနေ့ကျေးဇူးတော်ချီးမွမ်းနိုင်သေးလားဆိုတာကိုဒီနေ့တခါတည်းမှာအခြေအနေတွေကကျွန်တော်တို့ကိုစုံစမ်းနိုင်ပါတယ်အာမင်အခြေအနေဆိုတာကလေကျွန်တော်တို့ကလေဝိညာဉ်ရမှာဆိုကျွန်တော်တို့ကဟိုမင်းသားမင်းသမီးတွေပဲနော်မင်းသားဘလောက်ပဲဆင်းရဲနောက်ဆုံးမှချမ်းသာသွားတာပဲနော်မင်းသားဘလောက်ပဲအာကြီးအာငယ်ငယ်နောက်ဆုံးမှတိုင်းနေကျင့်ပြီးတော့မှနောက်ဆုံးမှနော်ရှောင်းလင်းဂျက်ကီချန်ကားတော့ဂျက်လီကားတော့လို့ပေါ့နော်နောက်ဆုံးရှောင်းလင်းကြောင်းရောက်ပြီးတော့မှတိုင်းကြီးရလာပြီးတော့နောက်ဆုံးမှလူစုပူနဲ့သွားထိုးပြီးတချက်ထဲထိုးလိုက်တာပြီးသွားတာပေါ့အဲ့ဒီလိုမျိုးပဲအကွက်တယ်ပထမမှာတော့နာကျင်ရတယ်နောက်ဆုံးမှအဲ့ဒီလိုမျိုးပေါ့ကျွန်တော်ဘဝဝိညာဉ်ရဆိုအဲ့လိုပါပဲနော်ဒီအရာကကျွန်တော်တို့ကိုဆုံးရှုံးစေတဲ့အရာနာကျင်စေတဲ့အရာဝမ်းနည်းစေတဲ့အရာနော်အခြေအနေစိတ်မသာညှိထွားစေတဲ့အရာတွေအမျိုးမျိုးရှိတယ်အခြေအနေအရာအကျိုးအကြောင်းဆိုအဲ့ဒါကိုပြောတာဖြစ်တယ်အရာရာ၌ကျေးဇူးတော်ကိုချီးမွမ်းကြပါဟာလေလုယာအဲ့ဒီအရာရာ၌တခါတည်းမှာတကယ်လက်တွေ့ကြုံရတဲ့အခါမှာမလွယ်ပါဘူးမလွယ်ဘူး။တော့ဆရာကြီးကျွန်တော်တို့ဆရာကြီးဆံမှုတောင်းကဘာပြောလဲဆိုတော့မြမပြမစပြအမှုတော်ဆောင်တုန်းကနော်အရန်ခက်ခဲတဲ့အရာတွေရှိတယ်။ဒါပေမဲ့သူဘာပြောလဲဆိုတော့မနေ့ကတော့မှကျွန်တော်ဆံမကြာလေးပြောတာကြားမိတယ်။သူကဟိုဖះเจ้าတွိုင်းတော်မှဟိုဒိုင်နာလေးနော် highlight လေးကားလေးနဲ့အဲထိုင်ကုန်တော်မရအနောက်မှာတွေ့စီပြီးတော့မှဖျားချောင်းသွားခဲ့ရဲ့အခြေအနေလည်းရှိတယ်ပေါ့နော်ဆိုတော့အဲ့ကနေသူ့အတင်းသားတွေလမ်းတွေ့တယ်ပေါ့နော်အဲ့ဒီနေအဲ့ဒီတုန်းကဆိုဘာတရားဟောလဲဆိုတော့အောင်မြင်ခြင်းအကြောင်းတွေကျွဲဝါခြင်းခရစ်တော်နဲ့ဘာသူဖြစ်လဲယေရှုတော်ဆိုတဲ့အရာတွေပြောတယ်အဲ့တုန်းကစားဖို့တော့လမ်းစေတော့အနိုင်နိုင်ဒါပေမဲ့ကျွဲဝါခြင်းအကြောင်းအတကုံပြောတာနော်တခါတည်းမှာကျွန်တော်တို့ကလေကျွဲဝါတော့မှပဲကျွဲဝါခြင်းအကြောင်းပြောရမယ်လို့ထင်သက်ကြတယ်နော်အာမင်Hallelujah. သင်ကြွယ်ဝနေသည်ဖြစ်ပါစေ။မကြွယ်ဝသင်သည်ဖြစ်ပါစေ။ဒီနေ့ဖခင်သခင်ကယေရှုခရစ်တော်အားဖြင့်ကြီးစူးတော်ချီးမွမ်းရဖို့အတွက်ဖခင်ရဲ့အကြံစီတော်ဖြစ်တယ်။ Hallelujah. ဒီနေ့ကြီးစူးတော်ထဲမှာကျွန်တော်တို့သွားလာတဲ့အခါမှာကြွယ်ဝတာတွေစင်းရဲတာတွေအဲ့ဒါတွေဘကာတနာတွေအဲ့ဒါအဓိကမဟုတ်ဘဲနဲ့ကျွန်တော်တို့ဟာခရစ်တော်အားဖြင့်ဘသူဖြစ်လဲဆိုတာကတာ၍အရေးကြီးနေတာဖြစ်တယ်။ Hallelujah. ဒါကြောင့်မလို့ခရစ်တော်အားဖြင့်ကျွန်တော်ဟာဘသူဖြစ်လဲ။သင်ယူပါယုံသင်ယုံကြည်ယုံကြည်တယ်လို့သင်နိုင်ဖြစ်စေတာဖြစ်ပါတယ်။အာမင်။ဒါကြောင့်မလို့ကျွန်တော်တို့ခရစ်တော်နဲ့ညီထွားနေမယ်။ဩတချို့ကဟိုအောင်မြင်ခြင်းကြောင့်မပြောနဲ့ကြွယ်ဝခြင်းကြောင့်မပြောနဲ့အဲ့ဒီကြောင့်ဟာဟိုအရန် prosperity ဆန်လို့နဲ့နော်ဟုတ်တယ်။အဲ့ဒီလိုမျိုးပြောနေမယ်ဆိုကိုဝင်ခံတဲ့အတိုင်းဖြစ်နေတာပဲ။ကျွန်တော်တို့လည်းကြွယ်ဝခြင်းကြောင့်ပြောတာပဲ။တကယ်တမ်းကြွယ်ဝသေးလား။ကြွယ်ဝလာအောင်မယ်။ hallelujah ကျွန်တော်တို့ယုံကြည်သူတွေဆိုတာကလေဖြစ်နေတဲ့အရာမျိုးဖြစ်လာမဲ့အရာကိုကျွန်တော်တို့ကြူပြောနေတော်သူတွေဖြစ်တယ်။တခါတည်းမှာအဲ့ဒါကဘာဖြစ်လဲဆိုတော့လီထွားတယ်လို့ထင်တတ်တာပေါ့နော်။တခါတည်းမှာအဲ့လိုဖြစ်ပါတယ်။လောကအခြေအနေနဲ့ကြည့်မယ်ဆိုဟုတ်ပါတယ်။လီထွားတယ်။ဒါပေမဲ့ကျွန်တော်တို့ဝိညာဉ်ရမှာကြည့်တဲ့အခါမှာတမန်ကျမ်းစာထဲမှာပြောပြသားဖြစ်တယ်။အာမင်။ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ဟာဂျေဇူးတော်ကိုချီးမွမ်းရမယ့်သူတွေဖြစ်တယ်။အဲ့ဒီဂျေဇူးတော်ထဲ၌ကျွဲဝါခြင်းပဲမဟုတ်ပါဘူး။ဘုန်းရှိတယ်။အာမင်။ဖခင်ရဲ့ authority ရှိတယ်။ဖခင်ရဲ့ဖြစ်ခြင်းအလုံးစုံရှိတာဖြစ်ပါတယ်။ကျွန်တော်တို့ကလောက၌ခရစ်တော်နည်းသူဤလောက၌ဖြစ်နေကြတာဖြစ်ပါတယ်။ hallelujah
ကိုရောနေတူဤလောကနဲ့ကျွန်တော်တို့ကဖြစ်နေတယ်ယေရှုခရစ်လောကကိုကြွလာတဲ့အခါမှာသူ့ကိုစုံစမ်းတာကဘာတွေလဲတခြားလူတွေမဟုတ်ဘူးဖာရီရှဲဒီဖာရီရှဲလူတွေမဟုတ်ဘဲနဲ့အဲ့အနောက်မှာလှောက်ရှားနေတဲ့ဒီစာတန်ပဲအာမင်ဒီလူတွေကိုပဲတုံးပြီးတော့မှဒီခေါင်းဆောင်တွေကိုပဲတုံးပြီးတော့မှအတိုက်ခိုက်လို့ဖို့အတွက်ဒါပေမဲ့ယေရှုကဘယ်တော့မှမညီထွားဘူးနှုတ်ကပတ်တော်နဲ့ပဲပြောတယ်ယေရှုတော်ကိုချီးမွမ်းစေတယ်နမိတ်လက္ခဏာပြုတ်တယ်မကြမ်းမှာတော့သူလို့ဆရာရှိရသူလို့နောက်ဆုံးထွက်တတ်တိဘယ်တော့မှမညှိထွားခဲ့ဘူးဘယ်တော့မှမင်းတို့ဒီလိုဖြစ်တယ်ဘယ်တော့မှ complaint မဖြစ်ခဲ့ဘူးအမှုပြီးပြီ hallelujah အမှုပြီးတဲ့အထိဒီနေ့ကျွန်တော်တို့ယေရှုတော်ချီးမွမ်းစရာဖြစ်လာတယ်ယောဘရဲ့အသက်တာလိုပဲဒီနေ့ကျွန်တော်ပြောပြချင်တဲ့အရာကယောဘရဲ့အသက်တာလိုပဲကျွန်တော်ဘဝမှာ2024မှာเนาะဘုရားသခင်ခွင့်ပေးတဲ့အခွင့်ပေးတဲ့စုံစမ်းခြင်းတွေရောက်လာတဲ့အခါမှာကျွန်တော်တို့တွေယောဘလိုပဲယေရှုတော်ကိုချီးမွမ်းတတ်ဖို့ဖခင်ကောင်းချီးပေးပါစေ။ယေရှုတော်ချီးမွမ်းသခင်ဖခင်အားယေရှုတော်ချီးမွမ်းမဲ့နှစ်အာမင်။အာမင်။ယေရှုတော်ချီးမွမ်းရမယ်။ကောင်းချီးရသည်ဖြစ်စေမရသည်ဖြစ်ပါစေ။အစင်ပြည်သည်ဖြစ်ပါစေမပြည်သည်ဖြစ်ပါစေ။ချမ်းသာသည်ဖြစ်ပါစေမချမ်းသာသေးသည်ဖြစ်မချမ်းသာသေးသည်ဖြစ်ပါစေ။အာမင်။ဒီနေ့ယေရှုတော်ကိုချီးမွမ်းရမယ်။ဟာလေလုယာ။ဒီနေ့ကျေးဇူးတော်ချီးမွမ်းခြင်းနဲ့သာရဖျားရဲ့ဘုန်းတော်ကိုထင်ရှားစေတာဖြစ်ပါတယ်။ဟာလေလုယာ။ကျေးဇူးတော်ချီးမွမ်းခြင်းနဲ့တကူရှိတာဖြစ်ပါတယ်။ဟောဒီဖိလိပ္ပိအခန်းကြီး၄အငယ်၁၁ကနေ၃ကိုကျွန်တော်ဖတ်ရအောင်။ထို့သောငါဆိုသောကိုယ်တိုင်ဆင်းရဲခြင်းကိုယိမတ်ရဲ့ဆိုသည်မဟုတ်အကြောင်းမူကားငါသည်အတွေ့ကြုံတမျှသောအရာတို့၌ရောင်ရဲသောစိတ်ရှိအံ့သောငါသင်မိပြီးရှုံ့ချခြင်းကို၎င်းကြေဝါခြင်းကို၎င်းခံတတ်၏ဝါစွာစားခြင်းမွတ်သိခြင်းစီးစိမ်ရှိခြင်းစင်ရဲခြင်းတို့ကိုခံရအံ့သောငါအရရတို့၌အရာရာတို့အရာရာ၌သင်မိပြီးငါကိုခွန်အားနှင့်ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းသောအမှုတို့ကိုငါတတ်ဆွမ်းနိုင်ပြီအတူကဖတ်ရအောင်တင်းနေတော့ကျေဝါခြင်းကို၎င်းခံတတ်၏ဝါစွာစားခြင်းမွတ်သိခြင်းစီးစိမ်ရှိခြင်းစင်ရဲခြင်းတို့ကိုခံအံ့သောငါအရရတ်တို့တွင်အရာရာ၌သင်မိပြီးငါ့ကိုခွန်အားနှင့်ပြည့်စုံစေတော်မူသောခရစ်တော်အားဖြင့်ခတ်သိမ်းသောအမှုတို့ကိုငါတတ်နိုင်၏လက်ခုပ်တီးပြီးမှယေရှုတော်ကိုချီးမွမ်းရအောင်ရှင်ပေါလုပြောတဲ့အရာဖြစ်တယ်ငါအဲ့လိုပြောလို့ခါမှာတဲ့ကိုယ်တိုင်စင်ရဲခြင်းကိုယိမတ်ပြီးဆိုတော့မဟုတ်ဘူးမင်းတို့ဟာခရစ်တော်အားဖြင့်စင်ရဲမယ်ခံရမယ်နော်တို့ဖြစ်လာမယ်ဟုတ်တယ်အဲ့လိုပြောတဲ့ခါမှာငါတို့ကိုယ်တိုင်ဆင်းရဲရမယ့်အရာကိုပြောတာမဟုတ်ပါဘူးအကြောင်းမူကားငါသည်တွေ့ကြုံသိမြသောအချင်းအရာတို့၌တဲ့ရောင်ရဲသောစိတ်ရှိအံ့သောငါတင်မိပြီငါကြုံခဲ့သမျှသောအရာတွေ one day one day အနေအမြင့်နော်ဒီအခြေအနေလောကအရာတွေအလုံးစုံငါတင်မိတဲ့ခါမှာတဲ့ရောင်ရဲသောစိတ်ရှိအံ့သောငါတင်မိပြီတဲ့ရှုပ်ချခြင်းကို၎င်းကြွယ်ဝခြင်းကို၎င်းခံတတ်၏ဝါစွာစားခြင်းမွတ်သိခြင်းစီစဉ်ရှိခြင်းစင်ရဲခြင်းတို့ကိုခံရအံ့သောငါအရရတ်တို့အရာရာတို့၌တင်မိပြီငါအဲ့ဒီစိုးတဲ့အနုလက္ခဏာပဲဖြစ်အပေါင်းပဲဖြစ်ဖြစ်ကြွယ်ဝခြင်းစင်ရဲခြင်းနော်ငမွတ်ခြင်းဝါစွာစားခြင်းစီစဉ်နဲ့စင်ရဲခြင်းအကုန်လုံးငါတင်မိတယ်အဲ့ဒီအရာရာနဲ့အာမင်အရရတ်တို့တွင်ငါတင်မိပြီတဲ့ဒီအားလုံးစုံငါတင်မိတယ်တဲ့ငါ့ကိုခွန်အားနဲ့ပြည့်စုံစေတော်မူသောယေရှုခရစ်တော်အားဖြင့်ခတ်သိမ်းသောအမှုတော်ကိုငါတတ်ဆွမ်းနိုင်ပြီဒီအခြေအနေအလုံးစုံကိုတဲ့ငါဟာယေရှုခရစ်တော်အားဖြင့်ခတ်သိမ်းသောအမှုကိုငါတတ်ဆွမ်းနိုင်တယ်ဟာလေလုယာဒါကြောင့်မလို့ဘာဖြစ်လဲဂျေဇုတော်ကိုချီးမွမ်းခြင်းမှတပါအခြားမရှိဘူးဂျေဇုတော်ကိုပဲချီးမွမ်းရအောင်ဟာလေလုယာယေရှုခရစ်တော်အားဖြင့်ဒီနေ့ကျင်းတဲ့ကျွန်တော်ဟာအရာရာနဲ့အရရတ်တို့မှာအရရတ်နဲ့အရာရာတိုင်းမှာဒီနေ့ကျွန်တော်တို့ကိုတဆွမ်းနိုင်စေမယ့်အရာထိုယေရှုခရစ်တော်အားဖြင့်ဖြစ်ပါတယ်။ငါဟာယေရှုအားဖြင့်တတ်နိုင်တယ်။ဒီနေ့ကျွန်တော်တို့2024နှစ်ထဲကိုဝင်လာတဲ့အခါမှာဖခင်ရဲ့စကားပြောတာအများကြီးတွေ့ရတယ်။တတ်တည်အများကြီးမြင်တွေ့ရတယ်။ဖခင်ရဲ့ကောင်းမြတ်ခြင်းတွေကိုလည်းမြင်ရတယ်။ဘာလို့လဲဆိုတော့2023မှာကျွန်တော်တို့အဲ့ဒီဒီနေရာမှာကျွန်တော်တို့ပေါ့အယက်ရက်တို့တွင်အယက်ရ၌ဆိုတဲ့အရာကိုကျွန်တော်အရင်သဘောကျတယ်။အယက်ရက်အခြေအနေကိုပြောတာဖြစ်တယ်အရာရာအခြေအနေပေါ်မှာဖြစ်နေအကျိုးအကြောင်းတွေကိုပြောတာဖြစ်တယ်ကျွန်တော်တို့သင်ပြီးတဲ့အရာအများကြီးရှိတယ်မဟုတ်ဘူးလား
2023မှာကျွန်တော်တို့ဖျားချောင်းမရတော့ဘူးဒီဖျားချောင်းငားဖို့အဆင်မပြေတော့ဘူးဘယ်လိုလုပ်မလဲအင်ရှင်တွေက notice စာပို့လာတဲ့အခါမှာကျွန်တော်တို့အင်မတန်မအားငယ်ရတယ်ကျွန်တော်တို့တွေလည်းတခြားနေရာရွှေ့ဖို့လဲရွှေ့လို့နေရာရှိခဲ့တော့မှရွှေ့မဲ့အင်အားလည်းမရှိသေးဘူးလေနော်ရွှေ့နိုင်မဲ့လူအင်အားလည်းမရှိဘူးဘာမှလည်းအချင်းတွေလည်းအဆင်သင့်မဖြစ်သေးတဲ့အခါမှာတော်တော်လေးစိတ်မကောင်းဖြစ်ရတယ်ဖျားချောင်းတွေလည်းရှာခဲ့တယ်တွေးတဲ့အရာကြိုက်တယ်ဆိုပေမဲ့လည်းကျွန်တော်တို့ဒီနေရာလောက်အဆင်ပြေတဲ့အရာမရှိသေးဘူးဖျားရဲ့ကျေးဇူးတော်ကြောင့်ပဲပြောရမလားတွေးခဲ့တဲ့အရာတွေလည်းစူးစမ်းတဲ့အရာရာမှာအကြောင်းကြောင်းတွေနဲ့เนาะအရာရာမှာအရရမှာကျွန်တော်တွားစုံစမ်းတယ်အခြေအနေအမျိုးမျိုးလူပုဂ္ဂိုလ်အမျိုးမျိုးရှင်မှာလဲတွားပြီးတော့မှအကူအညီတောင်းခဲ့တယ်တွားပြီးတော့မှလဲစုံစမ်းခဲ့ကြတယ်တွားပြီးတော့မှလဲချင်းကပ်ကြတယ်အရာရာနဲ့အရရမှာဒါပေမဲ့2023မှာအဲ့ဒီကြံစည်တဲ့အရာတစ်ခုမှအကောင့်ထဲမပေါ်နိုင်ခဲ့ဘူးဘာမှအဆင်မပြေခဲ့ဘူးဘယ်လိုလုပ်မလဲငါတို့တွေအဆင်မပြေတော့ဘူးဆိုတော့မှကျွန်တော်တို့တွေမျောလင်းချက်မဲ့ပြီးတော့မှဖြစ်တယ်နောက်ဆုံးမှကျွန်တော်ဖျားကြောင်းမှဆူတောင်းရအောင်အကြီးကျယ်ဆူတောင်းကြတယ်အဲ့ဒီအချိန်တွေမှာကျွန်တော်ကိုဘုရားသခင်ကစကားပြောတဲ့အရာတစ်ခုရှိတယ်ကျွန်တော်တို့တွေအဲ့ဒီအစင်မပြေအောင်စတဲ့အနေအားကိုကောင်းကြီးပေးရမယ်နော်အစင်မပြေအောင်စတင်ပြီးတော့မှဖြစ်ပေါ်လာတဲ့အခြေအနေနဲ့အရာရာကိုကျွန်တော်တို့ကျေးဇူးတော်ချီးမွမ်းပေးရမယ်ဆိုပြီးတော့မှကျွန်တော်စိတ်ထဲမှာခံစားရတယ်အဲ့ဒီနောက်ပိုင်းမှာအစင်မပြေဘူးဆိုတဲ့အချိန်တွေအော်ဘယ်လိုပြောမလဲအမျိုးမျိုးဖြစ်လာတဲ့အဆအကိုကျွန်တော်တို့ဒီဟာကြောင့်ဒီဟာကြောင့်လို့မပြောတော့ဘူးစင်ချင်းတွေမပြောတော့ဘဲနဲ့ကျေးဇူးတော်ကိုချီးမွမ်းရအောင်ပါပဲဖြစ်ဖြစ်ဒီနေ့အချိန်ဒီအလုံးစုံအတွက်ကျေးဇူးတော်ကိုချီးမွမ်းရအောင်ဒီနေ့ကြားရတဲ့လူပုဂ္ဂိုလ်တွေအတွက်လည်းကျေးဇူးတော်ကိုချီးမွမ်းရအောင်တရင်စကားတွေအတွက်လည်းကျေးဇူးတော်ကိုချီးမွမ်းရအောင်အာမင်ဒီဝမ်းနည်းစရာကြားလာတဲ့အချိန်တွေကိုလည်းကောင်းချီးပေးရအောင်ကျွန်တော်ဆုတောင်းခဲ့ကြရမဟုတ်ဘူးလားကျွန်တော်အမှဖျားခင်ကကျေးဇူးတော်ချီးမွမ်းရမယ်ဘာဖြစ်ဖြစ်ဖြစ်ဖျားကောင်းမြတ်တယ်ဒီခြေနေတိဒီနေရာမှာသုံးနိုင်တာကျေးဇူးတော်ပဲသုံးနှစ်တန်တန်ဒီနေရာမှာကျွန်တော်သုံးနိုင်ခဲ့တယ်ကျေးဇူးတော်ပဲဆိုပြီးတော့မှကျေးဇူးတော်ကိုချီးမွမ်းခဲ့တယ်ကောင်းကြီးတွေပေးကြတယ်အရောက်စီတိုင်းကျေးဇူးတော်ကိုချီးမွမ်းခဲ့တယ်ဒါပေမဲ့အခြေအနေကချက်ချင်းဖြစ်လာလားမဖြစ်လာဘူးယူချင်းစရာပဲဒါပေမဲ့နောက်ဆုံးမှကျွန်တော်ဘာမှမလုပ်နိုင်ဘူးကိုတော်ပဲလှုပ်ပါဘုရားကဘုရားလက်ထဲမှာပဲကျေးဇူးတော်ချီးမွမ်းခြင်းနဲ့အနံ့ခဲ့တယ်နောက်ဆုံးမှာအတူချုံနဲ့ပြောမယ်ဆိုရင်ဘုရားကျောင်းကျွန်တော်တို့စာတင်တဲ့အခါမှာကျေးဇူးတော်ကြောင့်ပြန်ပြီးတော့မှဒီနေရာမှာအစဉ်ပြေလာနိုင်ခဲ့တယ်ဟာလေလုယာဒီနေရာမှာသုံးနိုင်ခဲ့တယ်ဒီနေရာမှာဆက်လက်ပြီးတော့မှဒီနေရာမှာအသုံးပြုခွင့်ရတဲ့အတွက်ရှေးဥစွာဘုရားသခင်နာမတော်ကိုချီးမွမ်းပါれဟာလေလုယာထိုဘုရားရှင်ကိုလက်ခုပ်တီးပြီးမှကျေးဇူးတော်ကိုချီးမွမ်းရအောင်နော်အာမင်အယံကောင်းမြတ်တဲ့ဘုရားဖြစ်တယ်အရာရာ၌အရရတို့တွင်အာမင်ဒီနေ့ဘုရားသခင်ကအလုံးလုံးနေတယ်ကျေးဇူးတော်ကြောင့်ဒီနေ့ဘုရားရဲ့ကျေးဇူးတော်တသက်ကြောင့်ပဲဘုရားသခင်ကအလုံးလုံးနေတယ်ကျွန်တော်တို့နှစ်သိက်ရောက်လာတဲ့အခါမှာကျွန်တော်တို့မှာဟောဘုရားကြောင်းလဲအစဉ်ပြေသွားပြီဆိုကျေးဇူးတော်ကိုချီးမွမ်းတယ်ဘာမှမဟုတ်တော့မှကျေးဇူးတော်ချီးမွမ်းစရာပဲဒီအချိန်မှာကျွန်တော်တို့ကျေးဇူးတော်ချီးမွမ်းခြင်းမှတပါကျွန်တော်လုံနိုင်တာဘာမှမရှိဘူးဘုရားရဲ့ကျေးဇူးတော်ကြောင့်ပဲဖြစ်တယ်ဆိုတော့ကျွန်တော်တို့ရေတွက်အတူတူကရေတွက်ချီးမွမ်းကြတယ်နော်ပြီးတဲ့အခါမှာဒီ2020 မှာလေ2023 2024နှစ်တစ်ခုကြိုဆိုတဲ့အခါမှာကျွန်တော်တို့ကြွေးကြော်ကြရမှာဘူးလားကောင်းကြီးမင်္ဂလာတွေအတွက်ကျေးဇူးတော်ကိုချီးမွမ်းတယ်ဘုရားကျောင်းအတွက်ကျွန်တော်ကျေးဇူးတော်ကိုချီးမွမ်းကြတယ်နောက်ဆုံးမှာဘုရားသခင်ကကျွန်တော်အထက်တက်ကနေဒီနေ့ဘုရားသခင်ကသုံးနှစ်တိုင်တိုင်အသင်းတော်ကိုသူ့ရဲ့လူပုဂ္ဂိုလ်တွေသူ့ရဲ့သားသမီးတွေနဲ့ဒီညမှာကျွန်တော်အသင်းတော်ပတ်စံနဲ့ငားတာတော်တော်ရှားပါတယ်ပြီးခဲ့တဲ့နှစ်ဆိုရင်ကျွန်တော်တို့ဟို6လလောက်ပေါ့နော်ဟိုအာဒီကျွန်တော်အတင်းသူအတင်းသားအပြင်ရပဲဖြစ်ဖြစ်လာပြီးပါဝင်ကြတာဖြစ်တယ်ဒီနေရာမှာကျွန်တော်၃နှစ်တိတိငားခဲ့ပြီးသွားပြီငားတဲ့အတင်းတော်နာမည်နဲ့ကျွန်တော်တို့ပေးရတာအတင်းတော်အနေနဲ့အတင်းတော်ရဲ့ဘန်နာနဲ့ကျွန်တော်တို့ငားတာဆိုလို့တနှစ်တောင်မှမပြည့်ဘူးထင်ပါတယ်နောက်ပထမဆုံးနှစ်ဆိုရင်ကျွန်တော်တို့ဆယ်လ6လလောက်ပေါ့နော်6လလောက်ကျွန်တော်တို့ဟိုကျွန်တော်တို့လူပုဂ္ဂိုလ်မိသားစုအတီးတီးကနေပါဝင်ပေးကြတယ်ပြီးတော့မှ3လလောက်အတင်းတော်ကပါဝင်တယ်နောက်ထပ်ဒုတိယမြောက်နှစ်ဆိုရင်2020နှစ်ဆိုရင်ကျွန်တော်တို့9လလောက်ပေါ့နော်ဟို9လလောက်8လလောက်မသိဘူးကျွန်တော်အဲ့လောက်ပါဝင်လာကြတယ်ကျွန်တော်အတင်းတော်နေနဲ့3-4လလောက်ပါဝင်တယ်ဆိုတော့ဒီအခုပြီးခဲ့တဲ့နှစ်2023ဆိုရင်9လလောက်အပြင်ကနေကျွန်တော်အတင်းသူအတင်းသားတွေနဲ့တော်လကောင်ပါဝင်ကြတယ်အတင်းတော်နေနဲ့3လလောက်ပဲရှိခုမှကျွန်တော်တို့တစ်နှစ်လောက်တောင်မှ
တနစ်လောက်ပဲကျွန်တော်ရှိမယ်တဲ့နော်အလွန်ဆုံးတနစ်လောက်ပဲရှိအောင်မယ်ငါအသိန်းတော်နေနေမယ်ငါရဆိုတော့ဘုရားသခင်ကအရာရာနဲ့အချိန်တိုင်းမှာအရာရာတိုင်းမှာဘုရားအလုပ်လုပ်နေတယ်အာမင်ဒီလိုပဲဒီနေ့မှာပဲဘုရားသခင်ကောင်းချီးခံစားမဲ့လူတွေရှိတယ်ပါဝင်ချင်တဲ့လူရှိလိုက်မယ်ကျေးဇူးတော်ချီးမွမ်းဖို့ရှိတယ်ဆိုပြီးတော့မှအထဲထဲမှာခံစားတဲ့ခါမှာကျွန်တော်လဲဟိုဘုရားမလုပ်ဘူးဆိုရင်ကျွန်တော်လဲဘာမှမလုပ်ရဲဘူးဘုရားထဲအထဲထဲမှာခံစားတော့ကြွေးကြော်တယ်January လမှာဒီလအတွက်ကျွန်တော်အတင်းတော့အတင်းသားမဟုတ်ဘူးအပြင်ကနေမိသားစုတစုကပါဝင်ဖို့ပြီးခဲ့တဲ့နှစ်ကလေးကကျွန်တော်တို့ကို booking လုပ်ပြီးသားရှိတယ်လို့ကျွန်တော်ကြော်ညာတဲ့ခါမှာအားလုံးကကျေးဇူးတော်ကိုချီးမွမ်းကြတယ်ဟုတ်ပြီ February လဘယ်သူတွေပါဝင်ခြင်းသေးလဲအတလာပြီးတလာကျွန်တော်ပြောတဲ့ခါမှာကျွန်တော်သိတဲ့အတိုင်းပဲเนาะဟိုဘုရားသခင်က8လလောက်ပေါ့เนาะဒီတနည်းဆိုရင်8လလောက်ကိုကျွန်တော်တို့အပြင်နဲ့ဒီအတင်းသူတင်းသားတွေထဲနဲ့တခြားအပြင်ကနေကျွန်တော်တို့ပါဝင်ပေးကြတာရှိတာဖြစ်ပါတယ်ဆိုတော့7လလောက်ပေါ့နော်ကျွန်တော်ရခဲ့ပါတယ်ပြီးတဲ့ခါမှာကျွန်တော်တို့အဲ့ဒီနေ့မှာအဲ့ဒီ New Year နေ့ကတော်တော်ထူးခြားတယ်ပြီးခဲ့တဲ့ New Year နေ့မှာပေါ့နော်ဘုရားသခင်အရန်အလုပ်လုပ်တယ်ကျွန်တော်တို့အဒီ New Year နေ့တကူကြိုဆိုပြီးကျေးဇူးတော်ချီးမွမ်းပြီးတော့မှပြန်ခံနီးလောက်မှာပေါ့နော်စကားတစ်ခုကြားရတယ်ကျွန်တော်မိတ်ဆွေတယောက်ကဖုန်းဆက်တယ်စကားပြောတယ်ပေါ့နော်ဟိုစကားပြောဖြစ်တဲ့ဆိုပါတော့နော်စကားပြောဖြစ်တဲ့ခါမှာသူကဘာပြောလဲဆိုတော့ဒီလိုဒီလိုရှိတယ်ကျွန်တော်ကတော့တခြားကျွန်တော်အတင်းသားလည်းမဟုတ်သေးဘူးနော်အတင်းသားလည်းမဟုတ်သေးဘူးကျွန်တော်တို့လည်းတခါအဲ့တစ်ခေါက်လောက်ပဲစကားပြောဘူးတာတခြားအရင်တော့လည်းတခါမှမတွေ့ဘူးဆိုတော့သူကဘာပြောလဲဆိုတော့ဂျန်နဲ့ရှစ်လရပြီဆိုတော့ကျွန်တော်တွေ့တယ်ကြားတယ်တဲ့ဆိုတော့ဂျန်နဲ့လေးလစာကိုကျွန်တော်တို့မိသားစုအားလုံးတာဝန်ယူမယ်လို့ပြောတာဖြစ်ပါတယ်ဟာလေလုယာအာမင်ဖျားရှင်လက်ကုပ်တီးပြီးမှယေရှုတော်ကိုချီးမွမ်းရအောင်အာမင်ဒါကြောင့်မလို့ဒီတနေ့ဆိုအန်အောဖွဲ့ရယေရှုတော်ချီးမွမ်းမဲ့နှစ်ဖြစ်တယ်လို့ကျွန်တော်အနှလုံးသားထဲမှာအဲ့ဒီနှစ်သစ်မှာကျွန်တော်ပြောမလို့ပဲဒါပေမဲ့အချိန်ကလစ်သွားပြီဆိုတော့မပြောဖြစ်ဘူးအဲ့ယေရှုတော်ချီးမွမ်းမဲ့အချိန်နဲ့နှလုံးသားထဲမှာလည်းဖျားကြောင်ရတာနဲ့ဝမ်းမြောက်ပြီးတော့မှယေရှုတော်ချီးမွမ်းနေတဲ့အချိန်မှာယေရှုတော်ချီးမွမ်းရမယ့်အရာထပ်ပြီးတိုးလာတာဖြစ်တယ်ဟာလေလုယာဆိုတော့ဒီတနေ့လုံးကျွန်တော်တို့ဖျားကြောင်ငားကအသိတော်အနေနဲ့ဘာမှပေးစရာမလိုဘူးကျေးဇူးတော်ကိုချီးမွမ်းရမှာဖြစ်ပါတယ်။အာမင်။နှစ်စာကလေးကဘုရားသခင်ကအလုပ်လုပ်တယ်။ဒီနေ့တနှစ်တာလုံးဘုရားသခင်ကကျွန်တော်တို့ကွယ်ကာပေးတယ်။ဒီနေရာမှာငားရန်ခွင့်ကိုပေးတယ်။ဒီတနှစ်ဆိုရင်12လလုံးလုံးကျွန်တော်ဘုရားကျောင်းငားဖို့ရန်အတွက်နော်ဒီ rental အတွက်ငားခဘုရားကျောင်းငားခအတွက်အကုန်လုံးပြည့်သွားပြီ schedule ပါဝင်ချင်တယ်ဆိုရင်တော့မှရချင်မှရတော့မယ်နော်အဲ့လိုဖြစ်သွားတာဆိုတော့ကျေးဇူးတော်ကြောင့်ကျွန်တော်တို့လာရပရမဇုံပတ်ကျွန်တော်တို့ဒီတပတ်လုံးဆိုကျွန်တော်ဆူတောင်းတယ်ကျွန်တော်အိမ်မှာပေါ့နော်ဆူတောင်းတဲ့ခါမှာဖခင်ကအန်အော့ဖွဲအလုပ်လုပ်တယ်ကျွန်တော်တို့ကြားရတဲ့တင်းစကားတချို့လည်းရှိတယ်အဲ့မှာဆိုရင်ကျွန်တော်တို့ဒီဟိုဖခင်ကြောင့်နဲ့ပတ်သက်ပြီးတော့မှအရန်စိတ်လှုပ်ရှားတယ်ကျွန်တော်မိတ်ဆွေတယောက်ရှိတယ်အဲ့လိုကြားတယ်ဆိုတော့အရန်လည်းကျွန်တော်လည်းအရန်ပါဝင်ချင်တယ်ဆိုတော့ကျွန်တော်လက်ခံပေးပါအာရတာပေါ့တဲ့ဖခင်ကတော့ပြည့်သွားပြီဒီတနေ့ကတော့အကုန်လုံးပါဝင်မဲ့လို့ပြည့်သွားပြီလို့ပြောတဲ့ခါမှာအဲ့တော့ဆိုရင်ကျွန်တော်ဖခင် building အတွက်ပါဝင်ချင်တယ်အာဟုတ်တာပေါ့ကောင်းတယ်ပါဝင်ပါလို့အရန်ကြိုဆိုတယ်လို့ပြောတယ်။ तू လည်းစဉ်းစားတယ်လူငယ်တယောက်ပဲဆိုတော့လေ तू လည်းအလုံနဲ့တစ်ဖက်နဲ့ဆိုတော့ तू စဉ်းစားရင်းနဲ့နောက်ဆုံးဟုတ်ပြီကျွန်တော်ဒီလောက်ပါဝင်မယ်တဲ့။ဒီဟာအတွက်ကျွန်တော်၈နှစ်မှာပေးနိုင်ဖို့အတွက်ဆုတောင်းပေးပါကျွန်တော်၈နှစ်ဖေဖော်ဝါရီလမှာကျွန်တော်ရဲ့ birthday ဖြစ်တယ်အဲ့ဒီ birthday မှာကျေးဇူးတော်ချီးမွမ်းခြင်းနဲ့တကွကျွန်တော်အဲ့ဒီနေ့မှာပါဝင်နိုင်ဖို့ဆုတောင်းပေးပါဆိုပြီးတော့မှကျွန်တော်တို့ကိုယုံကြည်ခြင်းဂတိလာပါဝင်တာဖြစ်ပါတယ်။အာမင်ဘလောက်လဲသီလာဒေါ်လာ5,000ဖြစ်တယ်Hallelujah. Lakhout TV ကျေးဇူးတော်ကိုချီးမွမ်းရအောင်။ Amen. ဆိုတော့ကျွန်တော်တို့ကျေးဇူးတော်ကြောင့်ကျွန်တော်တို့ရဲ့အသင်းတော်ထဲမှာဒီအသင်းတော်ရဲ့ building fund တတ်တတ်ရှိပါတယ်။ building fund မှာဆိုရင်ကျွန်တော်အခုဆိုရင် 2,000 ခွဲလောက်ရှိတာ 2,500 နဲ့ 200 ရှိတယ်။အားလုံးပေါ့နော်။အကုန်လောလောလက်ရှိရှိနေတာဖြစ်တယ်။ဆိုတော့နောက်ထပ်အခု 5,000 တိုးလာတဲ့အခါမှာမရသေးပေမဲ့ပါယုံကြည်ခြင်းကလေးဖြစ်လာတဲ့အခါအခုဆိုရင်ကျွန်တော် 3,000 နဲ့စရင်အရဆိုရင် 3,000 နဲ့ 200ရှိရာဖြစ်ပါတယ်ဟာလေလုယလက်ခုပ်တီးပြမှာယေရှုတော်ကိုချီးမွမ်းရအောင်ပါဝင်တဲ့သာသနာ့ရောက်စေတဲ့ကိုဘုရားခင်ကျွယ်ကောင်းချီးပေးပါစေအာမင်ဒီနေ့ယေရှုတော်ကိုချီးမွမ်းခြင်းတဲ့မှာဘုရားရဲ့ဘုန်းရှိတာဖြစ်ပါတယ်အာမင်ဒီရရဲ့အစအလုံးစုံကဘယ်ကစလဲယေရှုတော်ချီးမွမ်းခြင်းတဲ့ကစဘုရားကြောင့်အစင်မပြေတော့ဘူးလို့ပြောတဲ့ခါမှာကျွန်တော်တို့စိတ်ဓာတ်တွေကျပြီးတော့မှစိတ်ထဲမှာညုံညင်ပြီးတော့မှအိုးတချို့အရာတွေအမျိုးမျိုးကျွန်တော်တို့လုတ်ကောင်းလုတ်မိပါလိမ့်မယ်ဒါပေမဲ့ယေရှုတော်ကိုမြန်းများချီးမွမ်းတယ်ကိုရောကောင်းမြတ်တယ်သုံးနှစ်တိုင်ကိုရောဒီနေရာမှာချီးမွမ်းရတာကကျွန်တော်တို့အရန်ကျင်တတ်တယ်ကိုရောယေရှုတင်တယ်ဟို
ော့ကျွန်တော်တို့ကောင်းကြီးတွေပေးကြတယ်ရောက်စီတန်းကိုကောင်းကြီးတွေပေးကြအခြေအနေအလုံးစုံအရာရာအလုံးစုံကိုကောင်းကြီးပေးတယ်ကျေးဇူးတော်ကိုချီးမွမ်းဖို့ပဲဖြစ်တယ်နော်ကျွန်တော်ငါတို့တောင်းဖို့မရှိတော့ဘူးကျေးဇူးတော်ကိုပဲချီးမွမ်းရအောင်လို့ကျွန်တော်တို့စတဲ့ပြီးကျေးဇူးတော်ချီးမွမ်းတဲ့ခါမှာဖခင်သခင်ကကျွန်တော်အထဲထဲမှာဘာကိုပေးလဲဆိုတော့ငြိမ်သက်ခြင်းကိုပေးတယ်အာမင်ငြိမ်သက်ခြင်းကိုပေးတယ်ဝမ်းမြောက်ခြင်းကိုဖြစ်စေတယ်ကျေးဇူးတော်ချီးမွမ်းခြင်းဖြစ်စေတယ်နောက်ဆုံးမှာအိုကိုရောအကောင်းဆုံးပြင်ဆင်ပေးမယ်ဆိုတော့လည်းယုံကြည်တယ်ဟာလေလုယာဒီနေ့ကျေးဇူးတော်ချီးမွမ်းခြင်းနဲ့တကွစူတောင်းပတနာပြုတ်လာတဲ့အခါမှာအာမင်ကျေးဇူးတော်ချီးမွမ်းခြင်းနဲ့တကွစူတောင်းပတနာပြုတ်လာတဲ့အခါမှာဖခင်သခင်ကငြိမ်သက်ခြင်းနဲ့ရှင်တော်ဒီနေ့ငြိမ်သက်ခြင်းဆိုတဲ့အရာကိုယေရှုခရစ်တော်အဖြစ်ပေးတယ်ဆိုတိုင်းပဲဒီနေ့ယေရှုခရစ်တော်အဖြစ်ငါတို့ဟာဖခင်အလုံးစုံငါတို့ပြင်ဆင်ပေးတယ်ယေရှုအဖြစ်ငါတို့တတ်နိုင်တယ်ယေရှုခရစ်တော်အဖြစ်ငါတို့လုံနိုင်တယ်သူ့နာမအဖြစ်အရာအလုံးစုံပြည့်စင်မယ်ဆိုတော့မှယေရှုတော်ကိုမြေများချီးမွမ်းခဲ့တယ်ဒီယေရှုတော်ချီးမွမ်းခြင်းဟာတနေ့မကူးပါဘူးတစ်လမကူးပါဘူးအန်အော့ဖ်ဖခင်ဖခင်သခင်ကအလုံးလုံနေတာဖြစ်တယ်အာမင်တို့ဒီအတွက်လည်းကျေးဇူးတော်ကိုချီးမွမ်းတာဖြစ်ပါတယ်လို့ကျွန်ဒီနေ့ New Year မှာပေါ့နော်ကျွန်မြန်မာအစီအစဉ်မှာပထမဆုံးအပတ်လည်ဖြစ်တဲ့ခါမှာကျွန်တော်တို့ပထမဆုံးအပတ်ရဲ့ခြေလမ်းတစ်ကိုဘုရားသခင်ကကျေးဇူးတော်ချီးမွမ်းခြင်းရစ်ကိုတည်စီလို့နာမတော်ကိုချီးမွမ်းတာဖြစ်ပါတယ် Hallelujah ဒါကြောင့်မလို့ကျေးဇူးတော်ချီးမွမ်းတယ်ဆိုတာကလေကောင်းချီးရမှာမဟုတ်ပါဘူးအခြေအနေတွေဘယ်လိုပဲဆိုးရွားနေပါစေအခြေအနေတွေဘယ်လောက်ပဲဝမ်းနည်းစရာတွေကြုံနေပါစေနော်အခြေအနေတွေဘယ်လိုပဲမဆူပြေနေမှာမချောမွေ့တဲ့အရာတွေလည်းရှိပါလိမ့်မယ်အဲ့ဒီမဲ့ကျွန်တော်တို့လုံနိုင်တာဘာမှမမရှိတာသခင်ဖခင်နဲ့ဝမ်းမြောက်ဖို့ပဲဖြစ်တယ်။ကိုတော်တည်တယ်နော်ကိုတော်လှုပ်ပေးမယ်ဆိုတာလည်းယုံကြည်တယ်။ကိုတော်အတွက်ဘာမှခတ်တာမရှိဘူး။အကောင်းဆုံးအလပဆုံးလှုပ်ပေးမယ်ဆိုတာယုံကြည်တယ်။ဟာလေလုယာ။ယေရှုတော်ကိုချီးမွမ်းနေမနေ့ကလည်းကျွန်တော်တို့တနေ့ကလည်းမီတင်လုပ်တယ်။ကျွန်တော်အသင်းတော်ရဲ့သာသနာမစ်ရှင်ကဏ္ဍအတွက်နော်ကျွန်တော်တို့အသင်းတော်ထဲလူငယ်ပြန်ကနေလည်းသူကတနေ့တာလုံးဆက်လက်ပြီးတော့မှမစ်ရှင်ကဏ္ဍကိုလည်းပါဝင်ဖို့လည်းဖြစ်လာတယ်။အမျိုးမျိုးပေါ်တော့ခြေစွတ်တော့ချီးမွမ်းလာတဲ့ခါမှာတို့တွေပါဝင်ကျင်ကြတယ်လာပြီးတော့မှပါဝင်ကြတယ်ဒါတွေကကျွန်တော်တို့သွားပြီးတော့မှပြောရင်တော့မှပါဝင်မဲ့ပါဝင်နိုင်မှလည်းမဟုတ်ဘူးတချို့အရာတွေကလေအဲမဲ့ကျွန်တော်ခြေစွတ်တော့ကိုမြန်မြန်ချီးမွမ်းတဲ့ခါမှာဒီနေ့ခြေစွတ်တော့ချီးမွမ်းခြင်းနိုင်တကူဖြစ်နေတာဖြစ်တယ်အာမင်ဒါကြောင့်2024ဟာခြေစွတ်တော့သခင်ဖခင်အားခြေစွတ်တော့ချီးမွမ်းတော့နှစ်ဖြစ်ဖို့ဘုရားရှင်ကောင်းချီးပေးပါစေကျွန်မိသားစုထဲ၌ကျွန်အသက်တာနဲ့ကျွန်အထူးသဖြင့်အသင်းတော်ဟာကျေးဇူးတော်ကိုချီးမွမ်းတော်အသင်းတော်ဖြစ်ဖို့ဖခင်ကောင်းချီးပေးပါစေ။ဟာလေလုယာ။အထူးပဲဒီနေ့နှုတ်ကပတ်တော်အဖြစ်အရောက်စေတဲ့ကိုဝေမျှပါရစေ။ကျေးဇူးတော်၌ခိုင်ခံ့ခြင်းရှိရအောင်။သခင်ဖခင်၌ခိုင်ခံ့ခြင်းရှိရအောင်။ယောဘရဲ့အသက်တာကြောမယ်ဆိုအများကြီးရှိပါတယ်။အထူးသဖြင့်ယောဘရဲ့အသက်တာထဲမှာပဲဖခင်သခင်ကိုနှုတ်နဲ့မြကျွန်တော်တို့မမယွန်းတော်သူဖြစ်ဖို့ကျေးဇူးတော်ကိုချီးမွမ်းကြရအောင်။ချီးမွမ်းခြင်းကိုနေရာများများပေးရအောင်။ညှိထွားခြင်းတွေနေရာယူခြင်းပါလိမ့်မယ်။အဲမဲ့ကျေးဇူးတော်ကိုပဲချီးမွမ်းရအောင်အာမင်ဒီနေ့အထူးပဲကောင်းချီးဖြစ်မယ်လို့ယုံကြည်တာဖြစ်ပါတယ်အရောက်စီတိုင်းပေါ်မှာနှုတ်ကပတ်တော်အားဖြင့်မင်္ဂလာဖြစ်ပြီးကောင်းချီးဖြစ်ပါစေလို့ခွန်အားရကြလားကျွန်တော်လည်းအရန်ခွန်အားရပါတယ်ဆိုတော့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့ကျွန်တော်တို့တရားဟောတာတော့ပြီးသွားပြီနော်ဆိုတော့ဟုတ်ပြီလက်ကုတ်တီဗီထာဝရဘုရားကိုချီးမွမ်းရအောင်နော်ကျေးဇူးတော်ကိုချီးမွမ်းဖို့ဘုရားရှင်အထူးပဲကောင်းချီးပေးပါစေကျွန်တော်တို့ဒီတိုင်းသားအစီအစဉ်ကအစီအစဉ်အချိန်အပြောင်းလဲရှိပါတယ်ညနေ 9:00 မှအစမှဖြစ်ပါတယ်ဒါကြောင့်မလို့ဇုံမီတိုင်းသားအစီအစဉ်ကိုညနေ 9:00 မှပြန်လည်ပြီးတော့မှအစပြုမှဖြစ်ပါတယ်ဆိုတော့ကိုပြောပြချင်တယ်အရောက်တိုင်းဖျက်ရှင်ကောင်းကြီးပေးပါစေဆိုတော့ဒီနေ့အလုံးစုံအတွက်ကျေးဇူးတော်ကိုချီးမွမ်းရအောင် hallelujah ဆိုတော့နာမတော်ကိုချီးမွမ်းရအောင်အတူတကွအကုန်လုံးမတည့်ရပြီးတော့မှခဏလောက်ကျွန်တော်တို့စက္ကန့်ဆောင်ကျွန်တော်အခုတလောထဲထဲမှာပေါ့နော်ဒီကျေးဇူးတော်ချီးမွမ်းခြင်းနဲ့ပတ်သက်ပြီးတော့မှခံစားရတဲ့တချင်းလေးတစ်ပုဒ်ပေါ့နော်အားလုံးလည်းသိပြီးသားဖြစ်ပါတယ်အဲ့ဒါလေးနဲ့ကျွန်တော်တို့တို့တို့ကချီးမွမ်းပြီးတော့မှဒီနေ့အစီအစဉ်များကိုရုပ်သိမ်းရအောင်နော
the goodness of God. Your goodness is running up to me. Your goodness is running up to me. ဖျားသခင်ယေရှုတင်ပါတယ်ဒီနေ့ကိုရောနိုင်ယေရှုတော်ကိုချီးမွမ်းရတော့ခွင့်ကိုပေးလို့ယေရှုတော်ကိုချီးမွမ်းတယ်2024ထဲမှာသာရွတ်ယေရှုတော်မြောက်များစွာသာရွတ်သာရွတ်ချီးမွမ်းရတော့ခွင့်ကိုပြင်ဆင်ပေးလို့ယေရှုတော်ကိုချီးမွမ်းပါတယ်ဆက်လက်ပြီးတော့မှကိုရောယေရှုတော်တရားလာထဲမှာဆက်လက်ပြီးခွဲဆွဲခေါ်တော့ကိုရောရဲ့ယေရှုတော်ထဲမှာကျွန်တော်တို့ကိုဆက်လက်ပြီးတော့မှခွဲကားပါချီးမွမ်းတဲ့ဂုဏ်တော်ကိုထောမနာပြုပါတယ်။ဒီနေ့ဈာနာတဲ့နှုတ်ကပတ်တော်အားဖြင့်ကိုရောအတ္တထဲမှာဝိညာဉ်အတွက်ခန္ဓာရေးအတွက်ငင်္ဂလာဖြစ်စေတော်မူပါ။ကောင်းချီးဖြစ်စေပါ။ကျေးဇူးတော်ချီးမွမ်းခြင်းတွေဖြစ်စေပါ။အသင်းတော်နဲ့အတ္တသီးသီးမှာမင်္ဂလာဖြစ်စေပါ။ဘုန်းကြီးချင်းဂုဏ်ပြုခြင်းအလုံးစုံကိုရောကိုပေးအပ်လျက်ဒီနေ့ကျေးဇူးတော်အရှင်သခင်တည်ဟူသောယေရှုခရစ်နာမဖြင့်ကျေးဇူးတော်ကိုချီးမွမ်းလျက်ဆုတောင်းပရမတ်ပြုကြပါဖာမြတ်စွာသောဘုရား။အာမင်အာမင်ရောက်တဲ့ဖခင်ကောင်းချီးပေးပါစေဒီနေ့တော့ဟာလေလုယာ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 ဖခင်ကောင်းချီးပေးပါစေ